ဒီအပတ်မှာကတော့ကျမကညစ်ညူးတဲ့နတ်အကြောင်းကိုပြောခြင်းနဲ့ unclean spirit လို့ခေါ်ပါတယ်။ unclean spirit ဆိုတဲ့မတန့်ရှင်းတဲ့ညစ်ညူးတဲ့ဝိညာဉ်ဟာကျမတို့ရဲ့အသက်တာမှာနေရာယူလိုက်ဘာတွေဖြစ်စီသလဲ။အဲ့ဒီဝိညာဉ်တွေကဘလို့တိုက်ခိုက်လေရှိသလဲ။ထိုဝိညာဉ်တွေထဲကနေကျွန်တော်ကျမတို့လွတ်မြောက်အသက်တာကိုဘလို့ပညာနဲ့အသက်ရှင်ရမလဲ။ထိုဝိညာဉ်တွေထဲကနေလူတွေကိုဘလို့မျိုးပြန်လဲလွတ်မြောက်စေနိုင်မလဲဆိုတဲ့အကြောင်းကိုကျမတို့အတူတူကကြည့်ရှုသွားမှာဖြစ်တယ်။ ကောရိန္သုဩဝါဒစာဒုတိယဆောင်အခန်းကြီး6အငယ်19မှာဒီလိုပြောပါတယ်ကျမနဲ့အတူဖတ်ရထို့ကြောင့်ထာဝရဘုရားမိန့်တော်မူပြန်သည်ကသင်တို့သည်ထိုသူတို့အထဲမှထွက်၍အသီးအချားနေကြတော့မစင်ကြဲသောအရာကိုလက်နှင့်မျှမတို့ချနဲ့ထိုသောပြုလင်သင်တို့ကိုငါသည်လက်ခံမည်အာမင်အဲ့တော့ပေါလုကပြောတယ်ဖျားသခင်နှစ်သက်တဲ့အသက်တာမှာအသက်ရှင်နိုင်ဖို့ရန်အတွက်လောကသားတွေနဲ့တူလို့မရဘူး သီးချာနေပြီးတော့မစင်ကြဲတဲ့အရာကိုလက်နဲ့တောင်မှမတို့နဲ့တဲ့။နော်။တနည်းအားဖြင့်ပြောရမယ်ဆိုရင်နည်းနည်းတောင်မှသွားမဆနဲ့။မစင်ကြဲတဲ့အရာကိုမထိနဲ့။မစင်ကြဲတဲ့အရာနဲ့ထိတွေ့မိရင်ကျမတို့ရဲ့အသက်တာကညစ်ညူးသွားနိုင်တယ်။အဲ့တော့သဘောကညစ်ညူးတဲ့ဝိညာဉ်တွေဟာကျမတို့ကယ်တင်ခြင်းရပြီးရင်တော့ကျမတို့ယုံကြည်သူတွေကိုနှောက်ယှက်လို့ရသေးလား။နှောက်ယှက်လို့ရပါတယ်။အဲ့မသိရင်အထဲထ
မှာဖြစ်တယ်ဘေးနဲ့ဆိုပဲဖြစ်ဖြစ်ကျမတို့လူဘက်ကနေတကားဖွင့်ပေးမယ်သူတို့နေလို့ရဖို့ရန်အတွက် legal ground ကိုပေးမယ်ဆိုရင်တရားဝင်ခွင့်ပေးမယ်ဆိုရင်တော့သူတို့ကနေရာယူလို့ရပါတယ်ဒါပေမဲ့ကျမတို့ကနေရာယူဖို့အတွက်အခွင့်မပေးဘူးဆိုရင်တော့သူတို့နေရာယူလို့မရဘူးဒါပေမဲ့တိုက်ခိုက်လို့ရသလားသူတို့သွေးဆောင်လို့ရသလားသွေးဆောင်လို့ရပါတယ်ဒါကြောင့်ကျမတို့ဟာကိုယ့်ရဲ့အတ္တကိုတီးတန့်ဖေထားတဲ့အသက်တာအဖြစ်အသက်ရှင်မှုလူတွေဆိုတော့ပေါ်လူကပြောထားတာဖြစ်တယ်လောကသားတွေနဲ့မတူနဲ့တီးခြားနေကြတော့ differentiate လုပ်ပါကိုကိုကိုလောကသားနဲ့တူတဲ့အသက်တာမတွားနဲ့လို့ပေါ်လူကပြောထားတယ်အဲ့တော့ဒီညစ်ညူးတဲ့နတ်ဟာတော့ကျမတို့ညစ်ညူးတဲ့နတ်လို့ပြောတဲ့အခါမှာသူဟာ spirit ဖြစ်တယ်သူဒီဝိညာဉ်ဟာလူတယောက်ရဲ့အသက်တာထဲမှာသူကနေရာယူလာတဲ့အခါမှာအပြစ်ကိုလုံးမေးစေတယ် okay ညစ်ညူးခြင်းဟာအပြစ်ဖြစ်တယ်အပြစ်ဖြစ်လာတဲ့အခါမှာကိုယ့်ရဲ့အသက်တာဟာပျက်စီးလာတယ်။ဒါလူတိုင်းသိတယ်။အပြစ်ကလူကိုဘာဖြစ်စေလဲ။ဆုံးရှုံးခြင်းကိုရောက်စေတယ်။အဲ့တော့ကျမတို့သက်သက်ထဲမှာအပြစ်နေရာယူလာတဲ့အခါကျမတို့ဟာဖျက်ဆီးခြင်းခံရတယ်။အားလုံးသိတဲ့အတိုင်းပဲယန္တူမာနဲ့ရဲ့လုပ်ရက်ကပါလေခိုးခြင်း၊တက်ခြင်း၊ဖျက်ဆီးခြင်းဟာသာလာတယ်။အဲ့တော့သူဟာကျမတို့ရဲ့အသက်တာကိုဖျက်ဆီးခြင်းလေ။ကျမတို့ရဲ့ destiny ဖြစ်တဲ့ကျမတို့ရဲ့ပန်းနိုင်ကိုကျမတို့မရောက်တော့အောင်လို့သူဟာလမ်းမှာအသက်တာကိုညစ်ညူးခြင်းအပြင်ဖြစ်စီပြစ်တယ်အဲ့တော့ဒီနဲ့ဆိုးချောင်းကိုကျမတို့ကြည့်ကြည့်မယ်ဆိုရင်ရှင်မသေးခရွင့်အခန်းကြီး1မှာကျမတို့မြင်တွေ့ရပါတယ်ရှင်မသေးခရွင့်အခန်းကြီး1အငယ်23ကနေ29မှာယေရှုဟာတရားစရက်တစ်ခုမှာတရားဟောနေရင်းနဲ့ညစ်ညူးတဲ့နတ်ဆွဲတဲ့လူကိုမောင်းထုတ်ပေးတယ်ဆိုတဲ့အကြောင်းကိုကျမတို့တွေ့မြင်ရတယ်ယေရှုခရစ်တော်ဖျားလာတဲ့အချိန်မှာယေရှုကအဲ့ဒီညစ်ညူးတဲ့နတ်တွေအများကြီးကိုနှင်ထုတ်ပေးခဲ့တယ်ဆိုတော့ကျမတို့တွေ့ရတယ်ဒီတနေရာမှာပဲမဟုတ်ပါဘူးအထပ်ပြီးတော့ကျမတို့ရှင်လုကာခရစ်ဝင်မှာကြည့်မယ်ဆိုရင်လည်းထပ်ပြီးတော့ဒီနတ်ဆိုးဆွဲတဲ့လေကောင်နတ်နော်ပြီးတော့ဝက်ယူပြန်တဲ့ညစ်ညူးတဲ့နတ်စသဖြင့်အဲ့ဒီအရာတွေကိုသူမောင်းထုတ်ခဲ့တယ်ဆိုတော့လည်းကျမတို့တွေ့မြင်ရတယ်ယေရှုလာတဲ့အချိန်မှာကြည့်ရတာလူတွေဟာနတ်ဆိုးရဲ့ညင်းစေခြင်းကိုတော်တော်လေးခံနေရတဲ့သဘောမှရှိတယ်။လူတွေကနတ်ဆိုးဝိညာဉ်ဆိုးတွေရဲ့ညင်းစေခြင်းဖိနှိပ်ခြင်းတွေကြောင့်မို့လို့ယောဂဝေဒနာတွေခံစားနေရတယ်။ယူသွစွာနဲ့စိတ်ဖောက်ပြန်ပြီးတော့အသက်ရှင်နေကြရတယ်ဆိုတာကျွန်တော်တွေ့ရတယ်။ဘာကြောင့်လဲဆိုတာကျွန်တော်ပြောကြည့်ရခါမှာဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့ဘုရားကမောရှိခိခရေကပြောပြီးသားဖြစ်တယ်။မောရှိခိမှလည်းပြောသလို prophet တွေခိမှလည်းပဲဘုရားကပြောပါတယ်သူရဲ့ဗိမာန်တော်ကိုတန့်ရှင်းအောင်ထားမယ်သူတို့ယုံကြည်သူတွေเนาะဒီအဲ့ချိန်မှာတော့ဖယားကိုကိုးကွယ်သောသူတွေပေါ့ဖယားသခင်ကိုကိုးကွယ်တဲ့သူတွေဟာအခြားသောတပါးသောဖယားတွေရဲ့နောက်ကိုမလိုက်ရထားရဖယားကိုပဲကိုးကွယ်ရမယ်ဗိမာန်တော်ကိုတန့်ရှင်းစေရမယ်ထို့ဗိမာန်တော်မှာဝတ်ပြုတဲ့ယစ်ပရောဟိတ်တွေဟာတန့်ရှင်းရမယ်ကိုးကွယ်သူတွေဟာတန့်ရှင်းတဲ့တရားမှာသွာလာရမယ်အကယ်လို့အဲ့လိုမသွာလာဘူးဆိုရင်နတ်ဆိုးဟာသူတို့ကိုလာရောက်ပြီးတော့နေရာယူလိုက်မယ်သူတို့ရဲ့အသက်တာကိုဖျက်ဆီးလိုက်မယ်ဆိုတာကိုကြိုတင်ပြီးတော့ prophet ပြုခဲ့ပြီးသားဖြစ်တယ်ကြိုတင်ပြီးဘုရားသခင်က warning ပေးပြီးသား
ဒါကြောင့်မလို့စာလံဆရာလည်းပြောတယ်စာလံ60တက်မှာအမြင့်ဆုံးသောဖျိုက်ကွဲကာရဌာနရယ်နေသောသူဟာအနန္တတကူရှင်ရဲ့အရေးကိုခိုရလိမ့်မယ်တနည်းအားဖြင့်ပြောမယ်ဆိုရင်တော့ဖျားမျက်မှောက်တော်ထဲမှာနေမယ်ဆိုရင်တော့လုံခြုံလိမ့်မယ်ဖျားရဲ့မျက်မှောက်တော်ထဲမှာမနေဘူးမတန့်ရှင်းတဲ့အရာတွေနဲ့ကိုယ့်ရဲ့အသက်တာကိုယောနောမယ်ဆိုရင်အသက်တာဟာဖြည့်ဆည်းခြင်းကိုခံရ။အဲ့ကြည့်ရဣသရေလလူတွေထိုခေတ်ကာလမှာယေရှုကြွလာတဲ့အချိန်မှာလူတွေအမားရွေးနဲ့ကိုယ်ဝယ်မှုတွေထဲမှာတွားလာတယ်။ဖထရဖျားကိုမေးလျော့နေကြတယ်။ဗိမာန်တော်ထဲမှာမတန့်ရှင်းတဲ့အရာတွေကိုလုပ်တယ်။ဒါကြောင့်မယေရှုကြွလာတဲ့ခါယေရှုကတွားပြီးတော့ဗိမာန်တော်တန့်ရှင်းလို့ရတာဖြစ်တယ်။နော်ယေရှုအမှရောင်းနေတဲ့လူတွေဗိမာန်တော်ထဲမှာရောင်းဝယ်ဖောက်ကားနေတဲ့အမှုတွေအများရှင်မတရားတဲ့အမှုတွေဗိမာန်တော်ထဲမှာဖြစ်နေ။ဒါကြောင့်သူညညူးတဲ့နှက်ကလူတွေရဲ့အသက်တာထဲမှာနေရာယူလို့ရနေတာဖြစ်တယ်။အဲကျွန်တော်ကြည့်ကြည့်မယ်ဆိုရင်ယေရှုခရစ်တော်ဖခင်ကသူညညူးတဲ့နှက်ဆွဲတဲ့သူတွေကိုတကယ်ပဲလွတ်မြောက်စေချင်တယ်ဆိုတော့တွေ့မြင်ရတယ်။ယေရှုကလူတွေကိုလွတ်မြောက်ခြင်းပေးဖို့လာတာဖြစ်တယ်။ယေရှုကလူတွေကိုတရားစီရင်ဖို့ပဲလာတာမဟုတ်ယေရှုကလွတ်မြောက်ခြင်းပေးခြင်းလို့လာတယ်။အဲကျွန်တော်ဒီလွတ်မြောက်ခြင်းရရှိနိုင်ပါတယ်။ကျွန်တော်မျော်လင့်နေဆိုရင်လွမြောက်ခြင်းဟာယနေ့မှာတင့်အတွက်ဖြစ်လာလိမ့်မယ်လူတွေကိုတင့်ဟာပြန်လည်ပြီးလွမြောက်ခြင်းပေးနိုင်တဲ့သူဖြစ်လာလိမ့်မယ်အာမင်အဲ့တော့ကျမနဲ့အတူရှင်မာကုခရစ်ဝင်ခန်းကြီးတဲ့အငယ်23 29ဖတ်ရအောင်ထိုသူတို့ဤတရားစီရင်၌ညစ်ညူးသောနှက်ဆွဲသောသူရှိ၍ဩနာဇရက်မြို့သားယေရှုကိုရောသည်အကျွန်ုပ်တို့နှင့်အဘယ်သို့ဆိုင်သနည်းကျွန်ုပ်တို့ကိုဖျက်ဆီးခြင်းကလာသလိုကိုရောသည်အဘယ်သူဖြစ်သည်ကိုကျွန်ုပ်သိပါ၏ဖျားခင်ဤတန်ရှင်းတော်မူသောသူဖြစ်ပါသည်ဟုဟစ်ကြော်လေ၏ယေရှုကလည်းတိတ်ဆိတ်စွာနေတော့ထိုသူ၏အထဲမှထွက်သွားတော်ဟုမဆုံးမတော်မူညင်ညင်ညူးသောနှက်သည်ထိုသူကိုတောက်မာစေပြီးမှကြီးသောအသံနှင့်အော်ဟစ်၍ထွက်သွားလေ၏လူအပေါင်းတို့သည်မိန်မောတွေ့ဝေ၍ဤအမှုသည်အဘယ်သို့နည်းဤဆုံးမခြင်းအသစ်သည်အဘယ်သို့နည်းညင်ညူးသောနှက်တို့ကိုပင်အာနာနှင့်မှားထား၍သူတို့သည်နားထောင်ကြသည်တကားဟုအချင်းချင်းမေးမြန်းပြောဆိုကြ၏အာမင်အဲ့တော့ဒီမှာညင်ညူးသောနှက်ဆွဲတဲ့လူရဲ့လက္ခဏာဘလိုမျိုးရှိတယ်လဲပထမဦးဆုံးအနေနဲ့ညညူးသောနှက်ဆွဲတဲ့သူဟာနော်သူဟာယေရှုကိုကျွန်ုပ်တို့နဲ့ဘာဆိုင်တယ်လဲလို့ပြောတယ်တနည်းအားဖြင့်ပြောရမယ်ဆိုရင်ယေရှုကိုရောနဲ့ကျွန်တော်တို့နဲ့ဘာမှမဆိုင်ကိုရောကတန်ရှင်းတော်သူဟုတ်တယ်ဒီလူတကယ်ပြောတာအဲ့ဒီလူမျိုးတကယ်ပြောတာဖြစ်တယ်ကိုရောကတန်ရှင်းတဲ့သူဖြစ်တယ်ကျွန်တော်တို့ကညင်ညူးတဲ့သူဖြစ်တယ်ကိုရောနဲ့ကျွန်တော်တို့နဲ့ဘာဆိုင်လဲကျွန်တော်တို့ဟာတွေ့စရာဘာအကြောင်းမှမရှိဘူးကျွန်တော်ကိုလွတ်မြောက်ခြင်းပေးစရာဘာအကြောင်းမှမရှိဘူးတဘောကဘာလဲသိလားမိတ်ဆွေအဲ့ဒီညစ်ညူးတဲ့နှက်ကလူရဲ့အထဲမှာနေရာယူတဲ့အခါမှာအဲ့လူမဟုတ်ဘူးနော်အဲ့ဒီနှက်ကဒီလူကိုထိန်းချုပ်ပြီးတော့လူကိုပြန်ပြီးတော့မှစကားပြောစေတယ်ယေရှုကိုတော့ပြန်ပြီးတော့စကားပြောစေဘာပြောခိုင်းလဲဆိုတော့ကျွန်တော်ဒီထဲကနေမထွက်သွားခြင်းကျွန်တော်ကိုလွတ်မြောက်အောင်မလုပ်ပါနဲ့ဒီလူအချို့တွေရဲ့အတ္တတာကိုကျွန်တော်တို့ကြည့်တဲ့အခါမှာသူတို့ဟာသူတို့လုပ်နေတဲ့အပြစ်တွေတွေကနေပြီးတော့လွတ်မြောက်ခြင်းစိတ်မရှိကြဘူးဖြစ်တယ်။ဒါပေမဲ့မိတ်ဆွေသိလားအဲ့ဒါအဲ့ဒီလူမလွတ်မြောက်ခြင်းတာမဟုတ်သူ့ရဲ့အထဲထဲမှာရှိနေတဲ့ညစ်ညူးတဲ့ unclean spirit ကသူ့ကိုမလွတ်မြောက်စေခြင်းတဲ့အတွက်သူ့ရဲ့စိတ်နှလုံးကို control လုပ်တယ်။အဲ့ဒီလုပ်ပြီးတော့သူ့ရဲ့အတ္တတာကိုမလွတ်မြောက်အောင်ထိန်းချုပ်ထားတာဖြစ်တယ်။ဒါကြောင့်ကျွန်တော်တို့သိဖို့လိုတဲ့လူချို့တွေကငါမလွတ်မြောက်ချင်ဘူးလို့ပြောတာသူတို့ဟာတကယ်မလွတ်မြောက်ချင်တာမဟုတ်ပါဘူးသူတို့ရဲ့အထဲထဲမှာရှိနေတဲ့ညစ်ညူးတဲ့နှက်တွေကသူတို့ကိုမလွတ်မြောက်စေချင်တဲ့အတွက်ထိန်းချုပ်ထားတာဖြစ်တယ်အဲ့တော့ဒီမှာလဲဒီလူကပြောတယ်ကိုရောနဲ့ကျွန်ုပ်နဲ့ဘာဆိုင်လဲကိုရောဟာတန်ရှင်းနေသူကျွန်ုပ်ဟာညစ်ညူးတဲ့သူအဲ့ဒီညစ်ညူးတဲ့နှက်ကလူရဲ့အထဲမှာနေရာယူတဲ့အခါမှာအဲ့ဒီလူကိုဆက်ပြီးတော့ညစ်ညူးစေချင်တယ်ဆက်ပြီးတော့မကောင်းတဲ့အရာကိုဆက်လုပ်ဖို့ရအတွက်သူဟာအမြဲတမ်းတိုက်တွန်းတယ်မလွတ်မြောက်စေနဲ့မင်းလွတ်မြောက်သွားလို့ရှင်ငါနေစရာနေရာမရှိဖြစ်သွားမယ်မိစေသိလားအဲ့ဒီနှက်တည်းကလူရဲ့အထက်မှာဘာလို့သူတို့ကနေရာယူလဲဆိုတော့သူတို့လှုပ်ချင်တဲ့အလုပ်တွေဒီလူအားဖြင့်သူတို့လှုပ်ဖို့ရအတွက်လိုအပ်လို့ဖြစ်တယ်သူတို့ဟာတစုံတစ်ခုသောနေရာမှာနေရာယူဖို့လိုတယ်โอเคလူရဲ့အထက်မှာနေရာယူတဲ့တစ်ခါတည်းမှာတရိဇနီရဲ့အထဲမှာနေရာယူတယ်ဒါကြောင့်ယေရှုကတော့တခါမှဆိုအဲ့လူရဲ့အထဲကနတ်ဆိုးညညူးတဲ့နတ်တွေကိုမောင်းထုတ်လိုက်တဲ့အခါဝတ်တွေအထဲဝင်သွားတယ်ဆိုတော့တွေ့ရပြီးလည်းပြောအဲ့ဝတ်တွေအားလုံးကရေထဲကိုပြေးဆင်းသွားတယ်တဟုံတို့ပြေးဆင်းသွားတယ်ဆိုတော့တွေ့ရအဲ့ကြည့်မယ်ဆိုလို့ရှင်သူတို့ဟာတစုံတစ်ခုတစုံတစ်နေရာ
the pin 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 may, Nakon pin pin may, not almost loo pin pin may, Drace and pin pin may, the cuckoo ma through her, near you boy and to a lures or jamar dream yan. Or a de loo yet a terima, the unclean spirits with metension and near you like come through Malum Yachin, de loo through her, Maluchim. Miss a gallo thing at terima. Metension jenny near you need it. Then he take any lame Malum Yachin pinnies, and them hope who pit it. They are payay at the me pit it. Yeshu get and by champion luck and tado do. A lay at that pit it. So ye, they have a mau jide do, maho, a lame would jide do pit it. Dabby mele, tall and clean spirit good, then her luck and time me it. But low young than luck and me lace or canani jama shambia. Then my any and clean spirit good luck and time me it at Raja. Papilla lazo, Macaune yaw then jailar. Macaune yaregani, lumia poyandra, sana machida lupilla. Go go, pitemo daha, naso ye, loya pites, or jumaru tibu lure. Ame, Rutuga, no, how's ya gone dinaka? Pada ye, look de, the boshide, not jumaru chichi, come to ha, de yazia kura malare, yom is a diluga piao go query do de up, pite. A deal luga, bada ye loaded. Diazia go lare. Dabime a tamaro, Tonyin, you ran as she be. Diazia maso no loo a mima, a gong dime. Diazia maso no loo a mima duha, yin you re lo rama, mateo. Dame ain't yama with Magana bian loadabono. Lumamian and yama with Magana bian loadabono. A jamaro da daga, loo she maso no. Payout chede bonshee. Bada ye loaded, damn it, lumamine niama, ni nure yari ne. Lose our meanie the la, tea doing meanie the la. Tomorrow at the top, young lady, you're singing, would loo at it. And ni nure naka, bada ye loaded is what tomorrow dream yare. Do I ye should bedules around the gongong deer? Oh, do wa, do go do. Di niama to nea you quen she, di lua to nea bait hares, ravule, to naka to go do, gongong deer. Tuga, not Tuzane, to her Yeshu, Babiolesero. Chenone, Yeshu, Corona, Bahamasai, Mulo, Pio Piro. To her Yeshu, Pelo, Pioles, we couldn't arrange Maru Patuare, no. Paya the king eat, then shin, no mudo, do pipa eat. Yeshu, no. Jenny Lurigara, my Yeshu, hello, Mamiemu. Nasomas way, Jenny Lurigara, my Yeshu, Paya the king, then shin, no mudo, do pipa, ilo, Mamiemu. Tuga, Mamien. Yeshu attention to do so be to an yin new day. The met to a obiro Yeshu and Kamji be like did. Payad can attention to Pipa. Chira, Bahamian is a two had lure attention go. To a pogani, lue to a arm. To a Yeshu a poma lure attention go yawla out. To a low sum jim pit. The Kadia Machu Luriga, Gaunari mia loba. Dabbe me. Any Gaunari through loda. Macaune a yari through the darima lumamian and yamashi, Macaune a yari go pop yamiro, pomoya and what lonely jarry lure she. Miss Dila, pay the king at Jamaro go, elo be dunga madam shinkai. Mim Macauna, the yabulo tarred, but Macauna, the yapopian low, and as long as I let come. And a payaya send him a hope, and a bada ye send him shed. Bada ye send nigger, Mim Macauna loaded, gauna nipian sammy. A good old loaded, good old Nebbi and Sayam, and a bada ye. Then Payad King Ajaro, Jamaro, and Lumu Lokainam, Hobu Masri. Jamaro Macauna looked at it, and in Macauna Jaro, what's happy to Gaune Honey, Lu and Yama Pianle, Pomoya, and the Jules Alumia. Payad and Jamar in Macauna, a yaw, Jamaro Tegani, Pay Shaz agent. Payago and Biobida. Macauna yaw, Jamaro Tane, Mapay Shabene, Payad and Shima Gauna, Lopiani, Payaga, Nani. Lemakambure. Macaune a yahoo pay mabe. Payala cama, pit. Palolo payala cama. Beijing mat. Jamaro da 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 Okay, payama jai darigo, loda, paya jai dago, lo ni lien nebin, lo lo yala, me yaba, me sui.
ဖျားသခင်ဟာအဲ့ဒီလိုမျိုးလက်ခံမှာမဟုတ်အဲ့ယေရှုကိုသူဟာလှည့်စားဖို့ရန်အတွက်ကြိုးစားယေရှုကိုလှည့်စားဖို့ကြိုးစားမယ်ယေရှုကသူ့ကိုဗာပြောလေဆိုပါဇက်ပိတ်တဲ့အတဲ့နတ်ဆိုးယေရှုကတခါတဲ့နော်သူဘသူကဒီအရာမှာစကားပြောနေလဲဆိုတော့ယေရှုတည်တယ်ဒီလိုဗဇက်ပိတ်ခိုင်းတာမဟုတ်ယေရှုကမရိုင်းပါဘူးโอเคယေရှုကဒီလိုဗဇက်ပိတ်ခိုင်းတာမဟုတ်သူ့ရဲ့အထဲထဲမှာရှိတဲ့နတ်ဆိုးရဲ့လှည့်စားမှုကိုနတ်ဆိုးတိုက်ရိုက်ယေရှုဟာအမိန့်ပေးခြင်းဖြစ်တယ်ဗဇက်ပိတ်အော်ဒီသူ့ရဲ့ကိုရဲထွက်သွားဆိုပြီးတော့အမိန့်ပေးလိုက်တဲ့အခါမှာအဲ့ဒီနတ်ဆိုးဟာသူ့ရဲ့အထက်ကနေထွက်သွားတယ်ဆိုတော့ကျွန်တော်တို့တွေ့မြင်ရအဲ့တော့ဖျားသခင်ဟာယေရှုဖျားသခင်ဟာဖုံးတာကိုလက်မခံဘူးဖျားသခင်ကရှင်းပစ်တာကိုလိုချင်တယ်ကျွန်မနဲ့တူပြောပါအောင်ဖျားဖုံးတာကိုလက်မခံရှင်းပစ်တာကိုလိုချင်တယ်မတန်ရှင်းခြင်းတွေကျွန်တော်တို့ဖုံးထားလို့မရညစ်ညူးတဲ့အရာတွေဖုံးထားလို့မရဖျားကျွန်တော်တို့ရဲ့အထက်ကနေရှင်းပစ်စေချင်တယ်ယေရှုခရစ်တော်ဟာကျွန်မတို့ရဲ့အထဲကနေထိုမတန့်ရှင်းတဲ့နှက်တွေကိုရှင်းပစ်စေခြင်းနဲ့သူမဆပေးနိုင်တယ်သူကျွန်မတို့ကိုကူညီပေးနိုင်တယ်ထွက်လို့လို့အမိန့်တခွန်းနဲ့လူတွေဟာလွတ်မြောက်နိုင်တယ်လို့ဒီနေ့မှလည်းသင်ဟာလွတ်မြောက်နိုင်သေးတာဖြစ်တယ်ဟာလေလုယာအာမင်အဲ့တော့နောက်တစ်တရားမှလည်းညစ်ညူးတဲ့နှက်အကြောင်းကျွန်တော်တွေ့မြင်ရတယ်ရှမာကုခရစ်ဝင်ခန်းကြီး9အငယ်1ကနေခရစ်မှာအဲ့တော့ကျွန်မတို့ဒီညစ်ညူးတဲ့နှက်ရဲ့လက္ခဏာသူလာတဲ့ခါဘယ်လိုလက္ခဏာမျိုးရှိလဲဆိုတာကိုဒီနေရာမှလည်းကျွန်တော်ထပ်ပြီးတွေ့ရအတူတူဖတ်ရအောင်နော်ရှမာကုခရစ်ဝင်ခန်းကြီး9အငယ်1ကနေ9ယေရှုသည်လေထဲကထွက်ကြွတော်မူသည်ခဏချင်းတွင်ညစ်ညူးသောနှက်ဆွဲသောသူသည်တင်းချိုင်းတစပြင်မှထွက်လာ၍ကိုယ်တော်ကိုခရီးဥကြိုပြုလေ၏ထိုသူသည်တင်းချိုင်းတစပြင်၌နေတတ်၍သူ့ကိုတန်ကြိုးနှင့်ပင်အဘယ်သူများခြိ၍မနိုင်ခြေချင်းတန်ကြိုးနှင့်အဖန်များစွာခြိဆန်းတော်လေတန်ကြိုးကိုဆွဲဖြတ်၍ခြေချင်းကိုဖြဲတတ်၏သူ့ကိုယဉ်စီခြင်းကအဘယ်သူများမတက်နိုင်နေညမပြတ်တင်းချိုင်းတစပြင်၌၎င်းတောင်ပေါ်၌၎င်းဟစ်ကြော်လျက်ကြောက်ဆောင်နှင့်ကိုယ်ကိုရှစီလျက်နေတတ်၏ယေရှုကိုအဝေးကမြင်လင်းအထံတော်သို့ပြေးလာ၍ပြည့်ဝလျက်အမြင့်ဆုံးသောဖျားကြီးသားတော်ယေရှုကိုတော်သည်ကျွန်ုပ်နှင့်အဘယ်သို့ဆိုင်သနည်းဒီမှာလည်းနောက်တစ်ခါကိုတော်သည်ကျွန်ုပ်နှင့်အဘယ်သို့ဆိုင်သနည်းဆိုပြောတာကိုကျွန်တော်တို့တွေ့ရတယ်အကျွန်ုပ်ကိုညှင်းဆဲတော်မမှုမြေအကြောင်းဖျားသခင်ကိုအမိပြု၍အကျွန်ုပ်တောင်းမှန်ပါသည်ဟုကြီးသောတဲ့နေအော်ဟေရီရှောက်လေ Okay အဲ့တော့ဒီမှာလဲနောက်တစ်ခုညညူးသောနတ်ဆွဲသောသူနောက်တစ်ယောက်ကိုကျွန်တော်တို့တွေ့ရတယ်ဒီလူကတော့ဒါတရားစီရင်မှာတွေ့တာမဟုတ်သူတင်းချိုင်းတစားပြင်မှာတွေ့တယ်လို့ရေးထားတယ်တင်းချိုင်းတစားပြင်ဆိုတာတနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင်ညဉ့်ညမ်းသောနေရာလူတူမရှိတဲ့နေရာဘယ်သူမှမရှိဘဲထိကျန်တဲ့နေရာမျိုးမှာဖြစ်တယ်အဲ့တော့ကျွန်တော်တို့နောက်တစ်ခုအနေနဲ့ဗာမြင်ရတယ်လေဆိုရင်ဒီညညူးသောနဲ့ဆွဲတဲ့သူတွေဟာညညူးတဲ့နေရာမှာနေတယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်။အညညူးတဲ့နဲ့ဆွဲတဲ့လူတွေကိုကြည့်မယ်ဆိုရင်သူတို့ဟာညညူးနေတယ်။ Okay အပြစ်မိုက်ဆိုင်ရာမှာပင်လည်းတိတာ။အဲ့တော့ညညပပတ်မနေနဲ့နော်။ရေမမှန်ချိုးပါ။တောမမှန်တိုက်ပါ။မျက်နာသစ်ပါ။အင်းညဝစ်စားတွေမမှန်လျှော်ပါ။အရေးကြီးရဲ့တကယ်ပြောတာညညူးတဲ့နဲ့ဆွဲတဲ့လူတွေကညစ်ပတ်တယ်ညစ်ပတ်တဲ့အထင်းမှာနေရတာကိုဘာမှမခံစားလူတယောက်ကသူ့ရဲ့အိမ်ကိုမတန့်ရှင်းဘူးအလုတ်များလို့မတန့်ရှင်းနိုင်တဲ့ချိန်တွေရှိပါတယ်နော်လူအချို့တွေလည်းဟလာဟာနော်ကလေးတွေများနော်အလုတ်ကများနော်တခုပြီးတခုပေါ့နော်ဟာဇက်တိုက်ဖြစ်လာတော့အိမ်မရှင်းနိုင်တဲ့ချိန်ရှိတယ်ဒါပေမဲ့အဲ့ဒီလူမျိုးဖြစ်လာရင်လူကလေနေရတာဘာဖြစ်လာလဲမပြိုတော့ဟာငါတို့အိမ်လေးရှုပ်ပွားနေပဲငါတို့ရှင်းရအောင်မယ်ဆိုပြီးဖြစ်တယ်နော်လူတွေကအလုတ်လူဖြစ်တယ်ဒါပေမဲ့ဒီညစ်ညူးတဲ့နဲ့ဆွဲတဲ့လူတွေကဘလောက်ပဲရှုပ်ပွားနေပါစေသူတို့အတွက်ကဘာမှဖြစ်အဲ့လိုမျိုးနေရတာကသူတို့အတွက်ကသဘောတွေ့နေတာဖြစ်တယ်အဲ့လိုမျိုးအိမ်တင်သွားလေဘူးလားကျမအိမ်တစ်ခုကိုကျမရောက်ဖူးတယ်အဲ့ဒီအိမ်ကိုကျမဝင်ကြရလေချက်ချင်းအဲ့လိုအန်ထွက်ချင်တဲ့စိတ်ကဖြစ်လာဒါပေမဲ့အဲ့အိမ်မှာနေတဲ့လူတွေကဘာမှမဖြစ်အမေဆိုရင်သူတို့ကစဉ်းရဲလို့လည်းမဟုတ်ဘူးဒါပေမဲ့ညစ်ညူးတဲ့အရာတွေမှာနေရအဆင်ပြေစကားပြောရင်ပြောရင်လည်းသူတို့ပြောတဲ့အရာတွေမှာကျမနောက်တဖြည်းဖြည်းတိလာတဲ့အရာတော့သူတို့ကလွတ်မြောက်မှုလိုအပ်နေရဲဆိုတာတိရအဲ့တော့တခါတရံမှာအရန်ညစ်ညူးခြင်းဟာလေဒါလက္ခဏာတစ်ခုပြခြင်းဖြစ်တယ်အဲ့တော့ညစ်ညူးတဲ့နှက်ကဘာမှနေလဲဆိုရင်တင်းချိုင်းတစပြင်မှာနေတယ်အဲ့တော့ကျွန်တော်တို့တက်တာမှာနော်ဒီညစ်ညူးခြင်းဟာပုံမှန်လူအတွက်ကအဆင်မပြေပေမဲ့ဒီညစ်ညူးတဲ့နှက်နေရာယူလာတဲ့အခါမှာသူတို့ရဲ့အိမ်ဆိုတာဟာ
ရှုပ်ပွားပြီးတော့เนาะအနံ့ပေါင်းစုံနဲ့ဟာအဝတ်စားတွေဆိုလဲမလျှော်ဘူးပြန်ဝက်မလျှော်ဘဲပြန်ဝက်เนาะအနံ့ပေါင်းစုံရှိရဲ့မျက်နှာတွေမှာလည်းညက်ပတ်ပေးရေးပြီးတော့ကျွန်တော်တို့အချို့လူတွေเนาะလမ်းဘေးမှာနေတဲ့လူအချို့တွေကျွန်တော်တို့အဲ့ဒီ စင်းရဲပြီးတော့တန့်ရှင်းအောင်နေတဲ့လူတွေအများကြီးရှိတယ်။ချမ်းသာပြီးတော့ညစ်ညူးပြီးတော့နေတဲ့သူတွေလည်းအများကြီးရှိတယ်။အဲ့တော့ကျမတို့သိရမှာတော့ discernment တော့လို့ရတယ်။ဟာလူတယောက်ကအကြောင်းအကြောင်းညစ်ပတ်နေတာတော့သွားပြီးတော့ညစ်ညူးတဲ့နဲ့ဆွဲနေတယ်ဆိုပြီးသွားပြောလို့တော့မရ။ဒါပေမဲ့နောက်ွယ်မှာကျမတို့ပြန်ပြီးတော့ discernment လုပ်ကြည့်တဲ့အခါမှာစိတ်ဝိညာဉ်တွေကိုပိုင်းခြားကြည့်တဲ့အခါမှာဒါညစ
ညင်ညူးတဲ့နှက်ဆိုတဲ့ခါမှာသူတို့နေရာယူတဲ့ခါအပြစ်မိုင်းဆိုင်ရာမှာမြင်ရတဲ့အထက်ကပါလေစကားပြောတဲ့ခါမှာညင်ညူးတယ်။ကြမ်းတမ်းစွာပြောတယ်။ကျွန်တော်တို့ခုနကတုန်းကလည်းတော့ဖတ်ကြည့်ရတဲ့အခါမှာဒီလိုဟာအိုဟစ်ပြီးတော့စကားပြောတယ်ဆိုတာကျွန်တော်တို့တွေ့ရတယ်။နော်သူ့ကိုရင်စေခြင်းကအဘယ်သူမှမတက်နိုင်။ရင်စေခြင်းကဆိုတော့ပြောမယ်ဆိုလို့ရှိရင် तू ကရိုင်းတယ်။စကားပြောတဲ့အခါမှာလည်းရိုင်းတယ်။ကျို့လူတွေစဲတာဘာမှမခံစားဘဲနဲ့စဲတဲ့လူတွေမြင်ဘူးလားမြင်မှုတယ်เนาะကျမတို့ဒါဟာတာမမဟုတ်ဘူးဖြစ်တယ်မိတ်ဆွေအကျိုးပြောတယ်သူတို့ကြီးပြင်းလာခဲ့တဲ့အတိုင်းဝိုင်းကြောင်းကိုပြောတယ်ဒါပေမဲ့သူတို့ကြီးပြင်းတဲ့အတိုင်းဝိုင်းအားလုံးကအဲ့ဒီမြင့်ညူးတဲ့နှက်ရဲ့နေရာယူခြင်းခံရလို့လားကျမတို့စဉ်းစားစရာဖြစ်တယ်ဟောတကယ်ကိုဒီလူတယောက်ရဲ့နှုတ်ကနေပြီးတော့ရိုင်းဆိုင်တဲ့ဇကားတွေစေဆိုတဲ့ဇကားတွေချိုးဆိုလို့ရှိရင်ဘာပြောပြောအောက်ပိုင်းနဲ့မလွတ်ဘူးเนาะဟာဘာပြောပြောစဲတာနဲ့မလွတ်ဘူးအဲ့လိုမျိုးပြောတဲ့သူတွေရှိဒါတာမန်မဟုတ်ဘူးဒါဟာနတ်ဆိုးရဲ့လုပ်ရဖြစ်တယ်ပြီးတော့ပြောတဲ့အခါမှာရိုင်းဆိုင်တဲ့ဇကားကိုပြောတာဖြစ်နိုင်တယ်လို့တခါလေးမှလည်းရိုင်းဆိုင်တဲ့ဟာတာတွေ daddy jokes တွေပြောတာချိုးကရိုင်းဆိုင်တဲ့ဇကားကိုစဲတယ်လို့တော့မခံစားတော့အပြိုပြောတယ်လို့ပဲပြောတာရိုင်းဆိုင်နဲ့ဟာတာတွေလို့ကျွန်တော်အပိတ်ကျင်နေအချို့ဟာတာကားတွေကရမ်းရိုင်းတယ်မကြည့်ပါနဲ့အညင်ညူးတဲ့နတ်ရဲ့လောက်ရက်တွေဖြစ်တယ်ကျွန်မတို့ကဖျားသားသမီးတွေအနေနဲ့ကကျွန်မတို့ဒါလောကဘာမှမဖြစ်ပါဘူးဆိုပြီးသွားမလုံးနဲ့ကျွန်မတို့အဲ့ဒီနောက်ွယ်က spirit တွေရှိတယ်ဆိုတာကျွန်မတို့သိဖို့လိုအပ်တယ်နော်အဲ့တော့ကျမတို့ဒီသူတို့ဒီအရာတွေနဲ့ဆက်ဆံလို့မရဘူးကိုတိုင်းလည်းအဲ့ဒါအားမကြပါနဲ့အဲ့လိုပြောဆိုလဲတဲ့လူတွေရဲ့နော်လွှမ်းမိုးမှုမျိုးကိုလည်းမခံယူပါနဲ့လို့အထူးပဲအားပေးချင်တာဖြစ်တယ်ပြီးတော့ကျမတို့ဒီမှာနောက်နော်အပြင်းပိုင်းဆိုင်ရမှာလို့ကျမတို့ပြောတဲ့အခါမှာဒီလူဟာအိုဟစ်ပြီးတော့စကားပြောတယ်ဆိုတော့ကျမတို့တွေ့ရတယ်နော်ကျမတို့ဖတ်ကြည့်ရဲ့အခါမှာယေရှုကိုအဝေးကမြင်လဲအထံတော်သို့လာပြီးပြည့်ဝလျက်အမြင့်ဆုံးသောဖခင်သားတော်ယေရှုကိုရိုသည်ကျွန်ုပ်နှင့်အဘယ်သို့ဆိုင်သနည်းကျွန်ုပ်ကိုညှင်းဆဲတော်မူမိကြောင်းဖခင်သခင်ကိုအမိပြု၍ကျွန်ုပ်တောင်းပန်ပါသည်ဟုကြီးသောအတန်နှင့်အော်ဟစ်၍ရှောက်လေ၏ခုနကတော့လေတရားစရက်မှာရှိရသူကလည်းကြီးသောအတန်နှင့်အော်ဟစ်တယ်ဒီမှာလည်းပဲသင်ချိုင်းတစပြန်လူကလည်းကြီးသောအတန်နှင့်အော်ဟစ်တယ်ဆိုတာတွေ့ရအကြီးသောအတန်နှင့်အော်ဟစ်တယ်ဆိုတာဘာလဲသူဟာ attention လိုချင်တာဖြစ်တယ်အဲဒီအဲ့တော့ဒီညှင်းညူးတဲ့ net သည်attention seeker ဖြစ်တယ်လူတွေရဲ့အာယုံစိုက်ခြင်းကိုလိုချင်တယ်သူတို့ကိုယ်ရမှာမကောင်းတော့လုပ်တယ်ဒါပေမဲ့သူ့ကိုလူတွေစိတ်ဝင်စားတဲ့အရာကိုလည်းလိုချင်တယ်ဆိုတော့ကျွန်တော်တို့တွေ့ရကျွန်မအချို့လူတွေကတော့ကျွန်တော်တို့ကြည့်ကြည့်ရဲ့အခါမှာအာစကားပြောရင်နည်းနည်းပို့ပြောတယ်တခုခုလုပ်လို့ရှင်သူများထက်ပို့ပြီးတော့เนาะအာဖြစ်တယ်အဲ့တော့ဘာဖြစ်လို့တို့အဲ့လိုလုပ်လဲကျမတို့ကြည့်ကြည့်ခါမှာတို့ကိုလူတွေအာယုံစိုက်တာကိုလူချင်လို့ဖြစ်တယ်အဲ့ဒီလူကပဲမဟုတ်သူ့ရဲ့အထဲကရှိတဲ့ဒီ spirit တမျိုးဖြစ်တယ်အဲ့တော့ဒီ spirit ကဘာဖြစ်စီလဲဆိုလူတွေကိုသူ့ကိုအာယုံစိုက်လာတာလူချင်တဲ့အတွက်သူက all hip ပြီးတော့ပြောတယ် all hip ပြီးတော့လုပ်တယ် all hip ပြီးတော့အတနာခံတယ်ရေရေတနာခံရင်လည်းဒါမဲ့မိတ်ဆွေတည့်ရတဲ့အတိုင်းပဲနဆိုးနေရပြီဆိုတော့ပုံမှန်တော့ပြီးဟုတ်ပါမလဲเนาะအဲ့တော့ဒီလူဟာသူပုံမှန်မဟုတ်ဘူးသူ့ကိုတနာစီခြင်းလို့
ဖြစ်မယ်ဖြစ်ကောင်းဖြစ်လိမ့်မယ်ဒါမှမဟုတ်ကြောက်စေချင်လို့သူကြောက်စေချင်တဲ့အတွက်ငေါ့လုံးလုံးမရဘူးဆိုရဲเนาะကြောက်စေချင်တဲ့အတွက်ကြောင့်သူက attention လိုချင်တဲ့အတွက်ဒီလိုမျိုးလုပ်တယ်ဆိုတာကိုကျွန်တော်တို့တွေ့မြင်ရတယ်ဟုတ်ပြီအဲ့တော့ဒီညစ်ညူးတဲ့အရာတွေကျွန်တော်တို့အသက်တာထဲမှာရှောင်ရမယ်နေမှုထိုင်မှုတွေကအစပြီးတော့ကျွန်တော်တို့အပြောအဆိုကျွန်တော်တို့စဉ်းစားတာကျွန်တော်တို့ကြည့်တဲ့ရုပ်ရှင်ကျွန်တော်တို့သုံးဆောင်တဲ့အစားအစာအချို့အစားအစာတွေမတန့်ရှင်းတဲ့အရာတွေရှိတယ်။နတ်နဲ့ပတ်သက်နေတဲ့အစားအစာတွေရှိရယ်။နတ်စနေမှာတင်ထားတဲ့အစားအစာတွေကျွန်တော်တို့မစားသင့်ဘူးဖြစ်တယ်။ပြီးတော့ကျွန်တော်တို့စားတဲ့เนาะဒီတောက်တဲ့အရာတွေမွေးစေးဝါးတွေဟာလားဖះရဲ့ဘုံတော်ရှုံချစရာဖြစ်တဲ့အရာတွေကျွန်တော်တို့မစားတောက်ဖို့ရန်အတွက်လေအရေးကြီး။မတရားသောမိထုံဒါဟာမတန့်ရှင်းခြင်းဖြစ်တယ်။ခန္ဓာကိုယ်ကိုမတန့်ရှင်းစေမတရားသောမိထုံကအလမထက်ခင်အတူပေါင်းတင်ခြင်းနေမကောင်းတဲ့ရုပ်ရှင်တွေကိုကြည့်ခြင်းနေဟာလားအဲ့တော့ဒီအရာတွေဟာကျမတို့ကိုညစ်ညူးစေညစ်ညူးစေတဲ့အရာကနေပြီးတော့နတ်ဆိုးကဝင်လာပြီးကျမတို့ကိုကျမတို့မနှစ်သက်တဲ့ဘဝတွေမှာဆက်လက်ရှောင်လန်းဖို့ရန်တူကတွန်းအားပေးတာဖြစ်တယ်နောက်တစ်ခုကတော့နော်ဒီဒီလူရဲ့အတ္တမှာဒီတင်းချိုင်းတစားပြင်မှာရှိတဲ့ညစ်ညူးသောနဲ့ဆွဲတဲ့လူရဲ့အတ္တမှာနောက်ထပ်လက္ခဏာတစ်ခုကတော့ဗာလေးဆိုသူ့ဘသူကားမှယဉ်အောင်လုပ်လို့မရတနည်းအားဖြင့်ပြောမယ်ဆိုဘသူကားမှသူ့ကိုထိန်းချုပ်လို့မရဘသူကားမှသူ့ကိုချိန်ချုပ်လို့မရလူတွေကဘာလုပ်ထားလဲဆိုသူ့ကိုတန်ကြိုးတွေနဲ့ခြိထားတယ်သူ့ရဲ့လက်တွေသူ့ရဲ့ခြေောက်တွေခြိထားရတယ်မဟုတ်ရင်သူကလူတွေကိုလိုက်အနေပေးတယ်သူ့ကိုသူလည်းအနေပေးတဲ့အတွက်ဒါမဲ့အန်အောင်စရာကောင်းတယ်အဲ့ဒီတန်ကြိုးတွေပါအားလုံးသူကဖျက်ထုတ်တာခါတဲ့အကုန်လုံးကိုသူကဖျက်ပလိုက်တာเนาะအဲ့တော့ပြောရမယ်ဆိုရင်ထိန်းချုပ်မဲ့တဲ့ spirit မျိုးဖြစ်တယ်မတန့်ရှင်းတဲ့ဝိညာဉ်တွေရယူလာရင်လူကထိန်းလို့မရတော့ဒီလူကလည်းတကယ်တော့ तू ကအဲ့လိုမျိုးလုံနိုင်တဲ့အင်အားမရှိတန်ကြိုးကိုလူတယောက်ကဖျက်ကြည့်ပါလားဖျက်လို့ရလားလူတယောက်မရဘူးနော်ဒီလူကလောက်တာမဟုတ်ဒါပေမဲ့အထေးက spirit ကနေရာယူလာတဲ့ခါဘလို့အာကြီးလေးဆိုဒီတန်ကျိုးကိုလူတယောက်ကမဖြတ်နိုင်ပေမဲ့အထေးကဝိညာဉ်ကဖြတ်နိုင်တယ်အဲ့တော့ထိန်းချုပ်လို့မရဖြစ်လာကျွန်တော်တို့အသက်တာထဲမှာထိန်းချုပ်လို့မရဖြစ်တဲ့အရာတွေရှိလားကိုယ့်ကိုမထိန်းချုပ်နိုင်တဲ့အရာတွေကိုယ့်ဘသူကမှထိန်းချုပ်လို့မရတဲ့အရာတွေကျွန်တော်လူအချို့တွေကညစ်ညူးတဲ့ရုပ်ရှင်တွေတချင်းတွေစာအုပ်တွေဖတ်ချင်းနေတော့အစအပြောအဆိုတွေအစာအတော့တွေသုံးဆောင်တဲ့ထိန်းချုပ်လို့မရတဲ့လူတွေရှိရုပ်ရှင်ကြည့်တာထိန်းချုပ်လို့မရတဲ့အထိကြည့်တဲ့လူတွေရှိစာဥပဒါထိန်းချုပ်လို့မရတဲ့အထိဖတ်တဲ့လူတွေရှိအချို့တချင်းတွေနားထောင်တဲ့နောက်ဆုံးမှအဲ့တချင်းတွေကအတိုင်းကွာခံစားပြီးထိန်းချုပ်လို့မရတဲ့လူတွေရှိအချို့အစာအတော့တွေအချို့မွေးရစေးတွေ addiction ဖြစ်လာဆွဲလန်းလာကိုယ့်ကိုထိန်းချုပ်လို့မရတော့အဲ့ကျွန်တော်တို့ entertainment ကိုတတိထားဖို့လိုတယ်အပျော်အတွက်ဆိုပြီးတော့လူတွေကလောက်ကြတယ် entertainment ကျွန်မအဲ့လိုပြောလို့ entertainment ကအပြစ်ဖြစ်တယ်လို့ကျွန်မပြောချင်တာမဟုတ်ဘူးတရားနာထောင်မှာအပြစ်တင်မစောပါနဲ့ entertainment ကအပြစ်ဖြစ်တာမဟုတ်ဘူးဒါပေမဲ့အဲ့ entertainment ကမတန့်ရှင်းတဲ့ဟာဖြစ်နေတယ်ဆိုရင်ဒီနဲ့ဆိုဟာဝင်လာလို့ရလာပြီးတော့ဘာဖြစ်လာလဲဆိုတော့လူကထိန်းချုပ်မှုကင်းမဲ့သွားပြီဒီ entertainment ကလူကိုပြန်ပြီးထိန်းချုပ်လိုက်တာရှိအချို့လူတွေကျွန်တော်တို့ဖုန်းသုံးတယ်ဖုန်းဆိုတာကအားလုံးလေးတည်တဲ့အတိုင်းပဲเนาะဘာမှမစလို့လို့ရတယ်အခုခေတ်ပေါ့အရင်ခေတ်ကဖုန်းပြောတာမဟုတ်အခုခေတ်ဖုန်းဆိုရင်ရုပ်ရှင်ကြည့်လို့ရတယ်တချင်နာထောင်လို့ရတယ်စာအုပ်ဖတ်လို့ရတယ်ဟဲ့လားကျွန်တော်တို့တခုခုသင်ယူမယ်ဆိုလဲသင်ယူလို့ရဘာမဆိုဖုန်းကနေလုပ်လို့ရအဲ့တော့ entertainment company တွေကမိတ်ဆွေဒီ entertainment တွေက company တွေကနေလာတာဖြစ်တယ်เนาะအဲ့တော့ company တွေကသူတို့ပတ်စံများများဝင်ဖို့အတွက်လူတွေကိုလူတွေရဲ့ attention လူတွေရဲ့အာယုံစိုက်မှုကိုသူတို့ဟာဖန်ဆားဖို့အတွက်အများကြီးသူတို့က planning ဆွဲရသူတို့ကအစီအစဉ်ဆွဲရဆွဲပြီးအဲ့ဒီအတိုင်းသူတို့ account ထဲပို့လူတွေရဲ့အာယုံကသူတို့ရဲ့ no screen မှာပဲရှိနေဖို့သူတို့ပြတဲ့အရာတွေကိုပဲဆက်ပြီးတော့ကြည့်ဖို့လူတွေစိတ်ဝင်စားစေမဲ့အရာလူတွေကြိုက်လောက်နိုင်တဲ့အရာတွေကိုပဲသူတို့ဟာတင်ဆက်ဖို့အတွက်နော်လူတွေအဲ့ဒီအဲ့ဒါမှပဲသူတို့ကြော်ညာတွေသူတို့ရဲ့နော်ရောင်းကုန်တဲ့ပစ္စည်းတွေဒါတွေအားလုံးကနော်အားလုံးကချိတ်ဆက်နေတာဖြစ်တယ်
တနည်းအားဖြင့်ပြောမယ်ဆိုရင် entertainment company တွေကဘာလုပ်နေလဲဆိုတော့လူတွေကိုသူတို့ရဲ့ screen မှာเนาะကျမတို့ရဲ့ phone မှာကျမတို့ရဲ့မျက်စိအမြဲတမ်းရှိနေဖို့အတွက်သူတို့ကစူးစမ်းနေတာဖြစ်တယ်အဲ့ဒါကိုမမေ့ပါနဲ့ okay အဲ့လိုပြောလို့ entertainment company တွေမကောင်းဘူးဆိုပြီးကျမပြောချင်တာမဟုတ်ဘူးဒါဟာသူတို့ရဲ့အလုပ်ဖြစ်တယ်ဒါဟာသူတို့ပတ်စံရမယ့်နီးလမ်းဖြစ်တယ်လုံးပါပဲဒါပေမဲ့လူရဲ့ပြဿနာဘာလဲဆိုတော့ပညာမေ့တယ်အဲ့ဒါကိုမသိသလိုနေလှစ်လျူရှုပြီးတော့နော်ဖုန်းကတော့ငါတို့ကြည့်မှာပဲဟဟအချို့လူတွေကဖုန်းရဲ့နာမည်အခုခင်မှာဘယ်လိုခေါ်လဲဆို smartphone လို့ခေါ်ရနော် smartphone တကယ်ဟုတ်တယ်ဖုန်းကအရင် smart ဖြစ်သွားတယ်ဘလောက်တောင် smart ဖြစ်လဲဆိုလူထက်တောင်ပိုပြီး smart ဖြစ်တယ်အဲ့ဖုန်းသုံးနေတဲ့လူကအဲ့ဒီဖုန်းလောက်တောင်မှ smart မဖြစ်တော့ဖုန်းကဘလောက် smart ဖြစ်သွားလဲဆိုအဲ့လူကိုခိုင်းတော့တာဖြစ်တယ်ဒါပြင်းဒါပြင်းဒါပြင်းဟိုကတော့ဒီကတော့နောက်ဆုံးမှလူကဖုန်းရင်ကြုံပြန်ပြစ်လာဖုန်းမကြည့်ပဲနဲ့မနေနိုင်တော့ဖုန်းကဒီရုပ်ရှင်ပြီးနောက်ရုပ်ရှင်ဒီကြော်ညာပြီးနောက်ကြော်ညာဒီအလုပ်ပြီးနောက်အလုပ်နောက်ဆုံးမှလူကဖုန်းရင်ကြုံဖြစ်သွားအဲ့တော့မိတ်ဆွေကျမတို့ကိုဘုရားသခင်ကတစုံတစ်ခွေကြုံမဖြစ်စေချင်အာမင်ကျမတို့ဟာ dominionship ဆိုရဲအုပ်ဆိုးခြင်းခွင့်အာဏာနဲ့မြေကြီးမှာဘုရားထားတဲ့လူဖြစ်တယ်အဲ့တော့ကျမတို့ကအခြေအနေတွေအရာခက်သိန်းကိုအုပ်ဆိုးရမယ့်သူတွေကျွံပြန်ဖြစ်ရမှာမဟုတ်အခုချို့လူတွေဟာဖုန်းရဲ့ကျွံဖြစ်နေ entertainment ရဲ့ကျွံဖြစ်နေရုပ်ရှင်တွေမကြည့်ချင်မဲ့လဲနိုင်ပေါင်းများဆိုကြည့်နေရအချို့လူတွေအချို့တခြင်းတွေနိုင်ပေါင်းများဆိုနားထောင်ဒီတဘုတ်ကိုပဲဘယ်နှခါပြန်နားထောင်ဘယ်နှခါပြန်နားထောင်အဲ့ဘာဖြစ်လာလဲဆိုလူတွေကလောကရဲ့ကျွံဖြစ်လာတယ်entertainment นี่สะทะเพียงอะไรจွံผิดล่ะปิรบ่ผิดเลยสอทิ้งฉุบชิงคันยาเนาะเออดีญิญญูเรนักก็บาลุบไล่เลยสอหลูโทิ้งฉุบไล่เลยตุกโกตุไม่ทิ้งไหนเนาะทีติ๊กโกตะไม่ทิ้งไหนดอเบ้เนี่ยตะซงตะคั่วติ๊กโกทิ้งดลุผิดนี่ดล่ะทิ้งฉุบนี่ดล่ะไม่ลุ่มยอกไหนมูไม่ลุ่มเบ้ได้ไม่หนีไหนมูสอเรอะอย่าผิดนะทุทะเพียงไอ้ไอ้อย่าก็ติ๊กเยอะฉิงนี่เหมียวสอกุมซีเดဖျားစကားကိုနားမထောင်မင်းနဲ့ဖျားသခင်မနစ်သက်တဲ့အသက်တာမှာအသက်ရှင်မိစေတယ်ဆိုရင်တော့ကျမတို့ဒါဟာကင်တွေဖို့ရဲ့အတွက်လိုအပ်နေပြီဖြစ်တယ်။အာမင်။နောက်ဆုံးမှဒီလိုစိတ်ကနော် mentally နော်စိတ်ပိုင်းဆိုင်ရာလွတ်တဲ့အထိဖြစ်သွားတယ်။တန်ကြိုးတွေအကုန်ချိုးဖြတ်ပြီးတော့သူ့ကိုယ်သူနော်ကြောက်မှနာပတ်တိုက်တယ်ဆိုတော့ကျမတို့တွေ့ရစိတ်လွတ်သွားတာ။ကျမပြောပြချင်တယ်ကိုယ့်ကိုယ်ကိုမထိန်းနိုင်တော့ဘူးဆိုရင်ကျမတို့စိတ်ဟာစိုးတဲ့ဘက်ကိုတဖြည်းဖြည်းရောက်လာအဲ့ဒီအခြေအနေအထိရောက်သွားနိုင်တာဖြစ်တယ်။ Okay ကျမပြောမယ်ဘေးအရာကမှတခါတည်းဝုန်းကနေစိုးသွားတာမဟုတ်ဖြည်းဖြည်းချင်းကနေပဲစိုးတာဆတာဖြစ်တယ်။နောက်ဆုံးမှရန်သူကအသက်တာတစ်ခုလုံးကိုဝါးမျိုးပြစ်လိုက်လိမ့်မယ်။အဲ့ကျမတို့အသက်တာမှာဒါကြောင့်ဖခင်ကကျမတို့ကိုပြန်လဲပြုတ်ပြန်ပါ renew ပြန်လုပ်ပါအသက်ပြန်ပြုတ်ပြန်ပါဆိုအလကားပြောတာမဟုတ်မကောင်းတဲ့အရာတွေကကျမတို့နေရာပေးမိရဆိုရင်တော့ကြကြနေရမပေးမိဖို့လို့တယ်ချက်ချင်းပြန်လှိလာတက်ဖို့ရန်အတွက်အရန်အရေးကြီးမဟုတ်ရင်စာရန်ကျမတို့ဘာမှမဖြစ်ပါဘူးဒါကတော့မင်းတက်တာလုတ်တက်ပါလေတဖြည်းဖြည်းတဖြည်းဖြည်းနဲ့ဘာဖြစ်သွားမလဲဆိုရင်နောက်ဆုံးမှာဘွားတစ်ခုလုံးပျက်စီးတဲ့အထိသူကဆွဲချသွားမှာဖြစ်တယ် Okay ပြောပြပြစေဒီတိုင်းဆက်သွားလို့အဆင်မပြေဘူး Okay အဲ့တော့နောက်တစ်ခုသူဘာလုပ်လဲဆိုလို့ရှိရင်သူ့ကိုယ်သူကြောက်ဆောင်နေချစ်တယ်နော်ကျမတို့မြင်ရတယ်တင်ချင်တစားပြန်มาနေတယ်ဘယ်သူမှထိန်းလို့မရဘူးသူ့ကိုယ်သူကြောက်ဆောင်နေချစ်တယ်ကြောက်ဆောင်နေချစ်တယ်ဆိုတာဗါလဲဆိုလို့ရှင်တနည်းအားဖြင့်ပြောမယ်ဆိုကိုနာကျင်အောင်လုပ်တယ်ညညူးတဲ့နေရာယူလိုက်လူကလေသူနာကျင်စေမဲ့အလုပ်တွေကိုသူကသူပြန်လုပ်တော့အချို့လူတွေဘေးကလွယ်ကြည့်သိရဟဲ့ဘာဖြစ်မင်းတောင်လုပ်ရတာမင်းကိုနာကျင်စေမဲ့လေဒါပေမဲ့သူလုပ်တော့တာဒီအမျိုးသမီးနဲ့ယူရင်မင်းကိုနာကျင်စေမဲ့ဒါပေမဲ့သူယူတယ်ချို့လူငယ်တွေသူရဲ့အသားတွေကိုသူတို့လှီးဖြတ်တယ်ဘာလို့လဲဟောရုပ်ရှင်ကြည့်လို့ဒီရုပ်ရှင်ကြည့်လို့လည်းမိတ်ဆွေသိလားအဲ့ဘာနဲ့မှမဆိုင်အဲ့ spirit ဖြစ်တယ်နောက်ကွယ်မှာရှိနေ unclean spirit ဖြစ်တယ်မတန့်ရှင်းတဲ့ဝိညာဉ်ကလူငယ်တွေကိုကိုနာကျင်အောင်လုပ်တယ်ဒီလူလိုပဲတင်ချိုင်တစားပြန်မှာနေတဲ့ဒီလူလိုပဲသူ့ကိုယ်သူကြောက်နေချစ်တာဘလောက်တောင်မှသွေးတွေထွက်မလဲဘလောက်တောင်နာကျင်မလဲတခိုးကြီးခိုးခြင်းတက်ခြင်းဖျက်ဆီးခြင်းကသာလာတယ်လူတယောက်နာကျင်တာကိုသူဘာမှမခံစားဘူးအဲ့နဆုံးနဲ့ပူပေါင်းပြီးအလုပ်လုပ်မယ်ဆိုတာတချို့လူတွေကမကြောက်ဘူးမဲလေစာတောင်တော့အဖေခေါ်နေတဲ့လူတွေရှိသေးတယ်ဒီခေတ်ကြီးမှာဒါပေမဲ့သူတို့မသိလို့နော်စ
ဇာတန်းဘယ်တော့မှသူတို့ကောင်းကြီးပေးမှာမဟုတ်ပေးရင်တော့ခဏပဲနောက်ဆိုရင်ခိုးခြင်းတက်ခြင်းဖြစ်စီခြင်းအကုန်လုံးမှာဖြစ်တယ်အဒီမှာလူဟာသူ့ကိုယ်သူနာကျင်အောင်လုပ်တယ်သူ့ကိုယ်သူမကောင်းတကယ်တော့ဒီဝိညာဉ်သူ့ထဲမှာနေပြီးတော့ကောင်းကောင်းနေမယ်လို့ तू ကထင်များထင်နေလားမသိဘူးတကယ်တော့သူ့ကိုယ်သူပြန်ပြီးတော့နာကျင်အောင်လုပ်နေတယ်တခါတည်းမှာအပေါ်ပါအပြင်ပိုင်းဆိုင်ရာမှာနာကျင်အောင်လုပ်တာမဟုတ်ဘဲနဲ့အတွေးခေါ်ပိုင်းဆိုင်ရာမှာနာကျင်အောင်လုပ်တဲ့လူတွေရှိတယ်အချို့လူတွေကိုယ့်ကိုယ်အမြင်မကောင်းပြောနေတယ်သင်ပြောတာမဟုတ်သူ့ရဲ့အထဲတဲ့ကဝိညာဉ်ကပြန်ပြောနေတာသူ့ရဲ့အထဲတဲ့ဝိညာဉ်ပြန်ပြောနေတာဖြစ်တယ်ဘာပြောလဲငါမကောင်းဘူးငါရညံ့နေတဲ့နဲ့နောက်ဆုံးမှာ society ဖြစ်သွားနိုင်တယ်တကယ်တော့ဒီဝိညာဉ်ဟာယေရှုသာအဲ့ဒီတင်းကျင်းတစားပြေမလာဘူးဆိုသူကဒီလူကိုတတ်ဖို့ရန်ဒီသူကစဉ်းစားထားပြီးသားဖြစ်တယ် okay အဲ့တော့မမြင်ရတဲ့သူ့ကိုယ်သူနာကျင်လို့တယ်နာကျင်စေတဲ့အတွေးခေါ်တွေနာကျင်စေတဲ့ပြောဆိုတွေနဲ့ကိုယ်ကိုယ်ကိုနေညမပြတ်ပြောဆိုနေတဲ့လူမျိုးတွေနောက်ပြီးတော့ကိုယ်ပဲနာကျင်စေမှမဟုတ်သူများလည်းနာကျင်စေဒါကြောင့်လူတွေကသူ့ကိုနော်တန်ကြိုးတွေနဲ့ချုပ်ထားတယ်မဟုတ်ဘူးဆိုသူလူတွေကိုလိုက်ပြီးတော့နောက်ရှက်တဲ့အတွက်ကြောင့်နဆိုးကနေရာယူလာတဲ့ခါမှာဘာလို့လဲလူတွေနာကြောင်လို့တယ်အချင်းချင်းမကောင်းပြောတယ်အချင်းချင်းသွေးကွဲစေမယ့်စကားတွေပြောတယ်မတန်ရှင်းတဲ့ဝိညာဉ်နေရာယူလာတဲ့ခါအသင်းတော်ထဲမှာအချင်းချင်းသွေးခွဲတဲ့စကားတွေပေါ်လာတယ်တယောက်နဲ့တယောက်ကြားထဲမှာဂုံချောတဲ့အရာတွေအတင်းဖြင်းပြောတဲ့အရာတွေအဲ့ဘာလဲand clean spirit ဖြစ်တယ်မိတ်ဆွေညီကောင်မတို့ကျမတို့ဘယ်တော့မှအဲ့ဒါကိုနေရာမပေးမိပါစေနဲ့အာမင်ဖခင်တခင်ကကျမတို့ကိုတန်ရှင်းတဲ့သူပဲဖြစ်စေချင်ကျမတို့ရဲ့နှုတ်ကနေမတန်ရှင်းတဲ့အရာတွေမသုံးဆောင်သင့်ဘူးလူလူချင်းကြားထဲမှာလည်းမပြောသင့်ဘူးကျမတို့ရာတွေပြောလာကြာလာတာနဲ့အမြတ်ဒီဝိညာဉ်ကိုကျမတို့ဟာနေရာပေးဖိတ်ခေါ်နေရပဲဖြစ်တယ်သူကဒီနော်နောက်တစ်ခုကတော့သူကတင်းချိုင်းမှာနေတယ်သဘောကတနည်းအားဖြင့်ပြောမယ်ဆိုရင်တယောက်ထဲပဲနေတယ်အထီးကျန်တဲ့ဝိညာဉ်မျိုးဖြစ်တယ်တယောက်ထဲပဲနေတယ်ဟိုအဲ့လိုပြောလို့အိမ်မှာတယောက်ထဲနေတဲ့လူတွေဆိုလို့တာမဟုတ်ပါဘူးနော်လူကျိုးတွေကအိမ်မှာတယောက်ထဲအခန်းငါးနေတဲ့လူတွေရှိရလေနော်အဲ့ဒီလူတွေဆိုလို့တာမဟုတ်ဒါပေမဲ့လူကျိုးတွေကအများနဲ့နေနေပြီးတော့တယောက်ထဲလို့ခံစားနေတဲ့လူတွေရှိတယ်isolated ဖြစ်တယ်ဘယ်သူမှစကားမပြောဘူးသူကသူပဲနေတယ်လူတွေကိုလူတွေကိုတန်ဖိုးမထားဘူးအချို့ကကျတော့အေးစစ်စစ်နေတတ်တဲ့လူရှိပါတယ်အဲ့လိုလူကိုလည်းပြောတာမဟုတ်ပါဘူးเนาะဒါပေမဲ့ဒီမတန်ရှင်းတဲ့ဝိညာဉ်နေရာယူလာတဲ့လူကအရင်တိတာလူတွေနဲ့ပေါင်းဖို့လည်းသူ့ရဲ့ထဲမှာစိတ်ချမှုလည်းမရှိသလိုဒီဝိညာဉ်ကလည်းသူလုံနေတဲ့အရာကိုဘယ်သူကမှမသိစေချင်အဲ့ဒါကြောင့်မို့ပို့ပြီးတော့ isolated လူတွေနဲ့ကင်းကွာတဲ့နေရာကိုပဲဒီလူကိုရွှေ့ခိုင်းတာဖြစ်တယ်မိသားစုတွေရှိနေပေမဲ့လည်းသူ့ရဲ့ထဲမှာအမြဲတမ်းထိကျန်တယ်လို့ခံစားရတယ်တယောက်ထဲနေတယ်တယောက်ထဲလို့ကိုယ့်ကိုမှားယွင်းစွာမြင်တယ်အဲကြောင့်မို့ကျမတို့အရင်အရေးကြီးပါတယ်ခွင့်လွှတ်ခြင်းသီးခံခြင်းနဲ့ကျမတို့တက်တော်သွားဖို့လို့တယ်လူတွေနဲ့ကျမတို့ဟာဘယ်တော့မှဝေးကွာလို့မရခွင့်လွှတ်ခြင်းသီးခံခြင်းရှိရမယ့်အစားအချို့တွေကတယောက်နဲ့တယောက်မုန်းပလိုက်တယ်တယောက်နဲ့တယောက်စီရင်ပလိုက်တယ်ငါနာဘယ်တော့မှမလာနေတော့ငါမင်းနဲ့မတွေ့ချင်ဘူးမင်းကငါမုန်းနေအဲ့လိုမျိုးစကားတွေကကျမတို့ဘယ်တော့မှကျမတို့ရဲ့နှုတ်ကနေမထွက်သင့်တဲ့စကားတွေဖြစ်တယ်အာမင်မုန်းနေဆိုဖျားသခင်သားသမီးတွေရဲ့အထဲထဲမှာမရှိသင့်တဲ့စကားဖြစ်တယ်အဲ့တော့တယောက်တစ်ယောက်စီးလုံးချင်းမရှိတော့ဘူးတယောက်ကနော်တခုခုလုံမယ်ဆိုရင်သဘောမတူနိုင်ဘူးအသင်းတော်တွေမှာဆိုရင်ဒီ unclean spirit ကဘာလုပ်လဲဆိုရင်ယူပါယုံတစ်ခုရှိရဲ့ဆိုရင်အဲ့ယူပါယုံကို support မလုပ်ခိုင်းတော့မင်းအမင်းတီးတန့်နေမင်းအမင်းတီးတန့်လို့စသဖြင့်ဟောတယောက်သေးတီးတန့်လို့ဖို့ရန်အတွက်တိုက်တွန်းနေသင်းတော်တွေမှာအတင်းဖြင်းစကားတွေဂုံးချောတဲ့စကားတွေပိုးများစီပြီးတော့အဲ့ဒီຢာတွေအဖြစ်အသင်းတော်ကွဲပြားစီတဲ့အလုပ်ကိုလုပ်တယ် and clean spirit က unity ကိုဖယ်ရှားတယ်တယောက်သေးပဲသူ့ရဲ့လောက်ရက်ကပဲမှန်တယ်လို့သူ့ကိုယ်သူမြင်စီနောက်ပြီးတော့ကျမတို့ဗာမြင်ရလဲဆိုရင်သူဟာသူ့ယေရှုကမေးတယ်နော်သူ့ရဲ့အဒီနတ်ဆိုးကိုဘယ်သူလဲလို့မေးတဲ့အခါမှာနော်သူကသူ့ကိုသူ legion ဖြစ်တယ်လို့ပြောတယ်နော် legion ဆိုတဲ့အဓိပ္ပာယ်ကဘာလဲဆိုရင်ယောမစစ်တပ်ရဲ့စစ်တပ်တက်မှာရှိရဲ့လူဦးရေကိုပြောတာဖြစ်တယ်3000ကနေ6000အတွင်းဖြစ်တယ်အဲ့ဒါကို one legion လို့ခေါ်တယ်စစ်တပ်တက်ပေါ့နော်အဲ့တော့ပြောရမယ်ဆိုဒီလူရဲ့အထဲထဲမှာညစ်ညူးတဲ့နတ်ဟာစစ်တပ်တက်စာလောက်ရှိနေတဘောကဒီညင်ညူးတဲ့နတ်ကဝင်လာရင်သူတယောက်ထဲဝင်လာတာမဟုတ်သူအဖေါ်ပါအမြဲတမ်းခေါ်လာအဲ့
Or tomorrow, Nazori, John, tomorrow, Lila, Jaka, and all the accountant, to what the gong will lie, Janet Goma, to a willa puy under the Gali Pwimby. The Gali Pwimby, Uma Subazo, Toda Totten Nasua. The willa is win, Toda Betota Mugaro, the Gali Bdua, Pwimby Kale, Solution, Monte Geno, Calazachi Geno, Quimbaluceno, but a carry willa. Toda ja, Quimbaluto. Toda ja. ကလစားချေချင်တယ်အဲ့ဒီဒေါသကြောင့်မုံတီးတယ်ခွင့်မလွှတ်ဘူးစသဖြင့်ဒါတွေပါလဲဆိုတော့တတွဲတဲ့ပါလာတာဖြစ်တယ်အဲ့တော့ဒေါသကိုနေရာမပေးနဲ့လို့ဘာလို့ပြောလဲဒေါသပါလာဂျန်နာတွေလဲခါးတီးကြတွေမုံတီးကြတွေအားလုံးကတတွဲတဲ့ပါလာအဲ့တော့ညညူးတဲ့နှက်ကလည်းဒီလိုပဲသူလာရင်ဂျန်နဲ့ဟာတွေပဲသူက one legion လောက်ခေါ်လာတာဖြစ်တယ် collective ဖြစ်တယ်အစုအဝေးလိုက်သူဟာအလုပ်လုပ်တယ်သူမှလည်းနတ်
အဲ့တော့ကျမတို့ကနော်ဒီ nasal and clean spirit နေရာယူလာတဲ့အခါမှာအခြား signature တွေလည်းနော်အခြားသောပုံတွေလည်းပြတယ်ဆိုတာကိုမြင်ရတယ်ဥပမာ and clean spirit ကရေစပေလဝိညာဉ်တို့ရေစပေလဝိညာဉ်ဆိုတာသိတယ်ထိန်းချုပ်တဲ့ဝိညာဉ်ပြန်အဘရှလုံဝိညာဉ်အဘရှလုံဝိညာဉ်ကတော့ကျွန်မမဟောရသေးဘူးလာမယ့်ပတ်ဒီမှာကျွန်မပြောသွားမယ်အဘရှလုံဝိညာဉ်ဆိုတာဘာလဲသစ္စာဖောက်တဲ့ဝိညာဉ်ဖြစ်တယ်သစ္စာဖောက်တဲ့ဝိညာဉ်နဲ့အလုပ်လုပ်တယ် religious spirit နဲ့အလုပ်လုပ်တယ်ဒါကြောင့်ခုနကတော့ဟာလာတရားစရက်မှာသူကသွားထိုင်ပြီးတော့မှပြောသည်ယေရှုကိုတန်ရှင်းတော်သူတို့ဘာဆက်သဖြင့်ဘာသာရေးအရန်ဆန်တယ်သူပေါင်းပြီးတော့အလုပ်လုပ်လေးရှိတယ်အတိထားဖို့လိုတယ်ကျွန်မတို့ရဲ့အသက်တာထဲမှာဒီဝိညာဉ်ဟာနေရာပေးလို့မရသူလာတဲ့အခါမှာအဖွဲလိုက်လာတယ်အုပ်စုလိုက်လာတယ်လူတွေကိုဖျက်ဆီးဖို့ရန်အတွက်လာတယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်ယောဂါတွေလည်းယူလာတယ်ဒါကြောင့်တယောက်ဆိုရင်ညင်ညူးသောနတ်ဆွဲတဲ့အတွက်ဝယူပြန်မမေလားကျွန်တော်တို့နော်ရှင်လူကာခရစ်ဝင်ထဲမှာကျွန်တော်တို့တွေ့ရသူကရှင်လူကာခရစ်ခန်းကြီး7မှာနတ်ဆိုးဆွဲပြီးတော့ဝယူပြန်တယ်ကလေးတယောက်ကဒါပါလေဝယူပြန်တယ်ဆိုတော့ယောဂါအမေနတ်ဆိုးဆွေးတဲ့အတွက်ဒီ unclean spirit ကြောင့်ဖြစ်တဲ့ယောဂါဖြစ်နေ။เนาะအဲ့တော့သူကမတန့်ရှင်းတဲ့အခါမှာအခြားသောယောဂါတွေကိုလည်းယူဆောင်လာနိုင်တယ်။ဒီပြောရမယ်ဆိုရင်မတန့်ရှင်းတဲ့နတ်ဟာဒီညစ်ညူးတဲ့နတ်ဟာမြုံများဆိုဆုံရှုံခြင်းကိုလူတွေကိုဖြစ်စေ။ဒါပေမဲ့ तू ဘယ်လိုလုပ်ပြီးတော့ဝင်လာတာလဲ။ तू ဘယ်လိုလုပ်ပြီးတော့လူတွေရဲ့တတ်တာတွေမှာနေရာယူလို့ရလာလဲ။အထူးသဖြင့်ယုံကြည်သူတယောက်မှာယေရှုကိုရပြီးသားလူယေရှုမိမိကိုယ်တိုင်မှန်ရှင်ပြလက်ခံပြီးတော့လူတွေအသက်တာတွေမှာဘယ်လိုနေရာယူလာလဲယေရှုလက်မခံသေးရတဲ့သူဆိုရင်တော့တကားပေါက်ကတော့အကျယ်ကြီးသူ့တက်တာမှာပွင့်နေတာပေါ့နော်အထုဖိတ်ခေါ်စရာမလိုပါဘူးဘာဖြစ်လို့ဆိုသူက protection မရှိဘူးကာကွယ်မရှိတဲ့အတွက်ကြောင့်ဒါပေမဲ့ယေရှုကိုယုံကြည်ပြီးသားလူဖြစ်ရတဲ့အတိုင်းညစ်ညူးတဲ့နှက်ကဘယ်လိုဖြစ်ပြီးသူ့ရဲ့တက်တာတွေမှာနော်သူ့ attack လုပ်လို့ရတာဘာကြောင့်မလို့သူ့ရဲ့အထင်းမှာလာပြီးတော့နေရာယူပြီးတော့လွှမ်းမိုးနေတာလေချုပ်ကင်ချင်တာလေအဲ့ဒါတော့နံပါတ်1အနေနဲ့ခုနလေကျွန်မပြောခဲ့တယ်လူရဲ့မတန့်ရှင်းခြင်းတွေကိုနေရာပေးခဲ့မိကြောင်းမိတော့ကြောင်းဖြစ်တယ်မတန့်ရှင်းတဲ့အရာတွေကိုကျွန်မတို့ဟာတစ်ခါတည်းမှာကျွန်မတို့ချို့ရုပ်ရှင်ကြည့်ရဲ့ဟုတ်လားမတန့်ရှင်းတဲ့ဟာတွေပါတယ်ကျွန်မတို့တစ်ခါကြည့်ရဩဘာမှဖြစ်ပါဘူးဒါပေမဲ့ဘာဖြစ်လာလဲအဲ့ဒါမျိုးအချင်းချင်းနေရာပေးတယ်အချင်းချင်းကြည့်တယ်သိတယ်ဒီလိုရုပ်ရှင်တွေကဒါမျိုးတွေပါတယ်ဆိုတာသိတယ်ဒါပေမဲ့အချိန်ချင်းနေရာပေးတဲ့အခါမှာဘာဖြစ်လာလဲဆိုတော့အထူးသဖြင့်အပြစ်မှန်သိရတာနဲ့ဒီဇိုင်းမမတ်ဆက်လုပ်တဲ့အခါမှာအဲ့ဒီနဲ့ဆိုနေရာယူဖို့ရန်တော့ဖြစ်လာဘာလို့ဆိုကိုကိုယ်တိုင်ကသဘောတူလိုက်လို့ agreement လုပ်လိုက်လို့အရေးကြီးရဲ့ဒါကြောင့်ကျမတို့ကဘေးအရာကိုမှလက်လွတ်စပယ်မထားဖို့လိုတယ်။ကိုကဘာတွေကိုသဘောတူမိနေတယ်လဲ။ဘာတွေကိုကိုယ့်သက်တာထဲမှာနေရာယူဖို့ဖိတ်ခေါ်မိတယ်လဲ။မတန့်ရှင်းတဲ့အရာတွေကို agree လုပ်ထားတာရှိလား။မသိစိတ်ကနေတော့လည်းကောင်းကိုလှုပ်ဆောင်နေတဲ့အရာတွေမှာတော့လည်းကောင်းသတိထားဖို့ရန်အတွက်အရန်ကိုလိုအပ်တယ်။အဲ့ပညာမမေ့ပါနဲ့။လစ်လျူမရှိပါနဲ့။အမေကိုလုတ်တဲ့အရာတွေမှာကိုတအနေဖြစ်စီလားဆိုတာပညာရှိပြီးတော့စမ်းစစ်ဖို့လိုတယ်ဒါကြောင့်ငါလူတို့ဒီပညာမဲ့တော့ကြောင့်ဆုံးရှုံးခြင်းတော့ရောက်ကြတယ်လို့ဘုရားပြောတာလူတွေပညာမဲ့တဲ့အတွက်ကြောင့်နတ်ဆိုးရဲ့ဆွေးချမဲ့ plan ထဲမှာပါသွားကြတယ်
Yang tu aku luar itu pihak siapa orang ni cakap tang long long tu aku planning suai ni lah pihak, macam tu dia, tu dia, dia mana tu dia senjin kaya me, tu dia time frame tu dia pihak dia tu apa balong ni leh so luar aku tu pihak siapa yang tu ni lah ni aku seni caca aku tu aku tisau ni lah pihak. Cuma re entertainment ni teh mato lekang siapa ye longan, or di nangan ye, sari karena ye titi mato ye trap deshi ye, town chow deshi ye. Eh deh macam tu aku buat cuma ruka, nunggu berdoa ni tua lah ni pulu re. Biaya si biru tua lah ni boyan tu lure. Ame, durian ini aro, nanti ni patah deh tu jang pire. Matan sih ni ayah ini tu aku buat patah deh tu jang. Jauh lure, yang ciri tu pire, dah me mayun no kogue mule teh mah sepi tua lah re tu resi. Cuma, jono yang ciri lu pire, dah me pire pire, ngamar bah cah tu pire mah kogue ya lu pire. Dah me gua, acah pire ni gua tua biru, no. Puzorari, patarari, look deh kamera di mana soalnya, biar mui mui yang tu apa sila. Biar kita jangan mulu, macam ni ya aku, lantai ni aku tone lu, dah jangan biola. Ame, cuma ruah lantai tu tone soalnya no, dia kuku apa sila mah apa sila. Ruah kuha, macam tene ya, macam tene ya, so kuku buat mah, sombje je chat habi, ada semua lure. Jauh yari ya, cuma ruah yo yo no no, look deh jai, lu apa mah pih babu so, mau jauh yari, biar kura inga. Malok kainnya ia resi, tarik no gue betul apa, cuma ti bolu. Kau gue mukmah yang jengah adika pihatan apa pihat. Nampu gue ro, cuma ro ye ane cima di nasuha, no di ni nyudon nha wenlanai ne ane cing lo cuma beri kau, cuma ro wenye ia ane cima. Cuma ro payah ne we kuare cing, cuma ro yang cijen ane de cing, cuma ro best life pihat ne de cing soye. Lucuria, di ni nyudon ni ni betul betul puyan, tu jam si. Pasang ni teruk kurang, yang jijik mesi tu, kagui thame yang mesi. Yang jijik ha dine luar si, dine luar so yang tu pihak lari, misal lari kagui ame, hallelujah, ame. Er cuma ruah di yang jijik dine luar ha mesi bene, yang tu aku pihak lari kama, mak kagui naya. Er sebanyak saya ane jeni, yang jijik ane jeni, tu dari thame, tu. Ane jenis mac jajam ni bane, jauh yang jenis ane ni jenis aku sudah ambil. Okay, kau ni cuma rasa sudah ambil. Tapi tengok orang ni ada mac jajam ni lumba, kau yang jenis yang tisau ni mac ni lah siapa. No gua betori, nanti aku jenis apa nolaga. No gua betori, ni jenis pasu jenis apa nolaga, sudah jenis apa nolaga. Acha do batas ganes sudah jenis, macam itu lah. Acha do batas ganes sudah jenis. Tapi yang jenis yang tisau ni rapi je. Ame, cuma rasa kau yang jenis yang tisau pun yang kau orang Bawa ni ame, activate lo ni ame, korang lo siapa lo le? Ibu cik ane ni ama caca ni ni, so nanti ane yo pikau ni lah be. Kalau koko ane ni ama caca mana ni bane? Nampak kalau mai ni yang jadi muri jamlo, ni nyure ni dia mulanai ni. Mai ni yang jadi muzure kama koko makau ni ni yari, ala mai ni agreement ku the board tu ni muda ku deh halolai deh kama di ni nyure ni dia mulanai nampi deh. Mayan ni, yang jemu belok pelu yau la le suro. Mayan ni yang jemu ada cenglong sarang ada tak kai mabe, okay? Cuma na le je jene, cuma rugu yang duga alut hamam ho tu ada tak mabe. Tapi cuma rua nunggu betul siam, tematia siam. Tematia aga mayan ni yang jemu gupian le biru tak kai nai ni lantap sed. Macam tu la. Tematia aga mayan ni yang duga pure ayah gupian biru tumpian nai ni lantap sed. Jemaah rumah tempat dia sih boleh. Yang jitu re, abe biasa, korang jenis apa ba? Korang nunggu betul ke jenya piatu ba? Acuan nunggu betul piat mana? Hang, alau jitu no piat siapa luba udah siapa risiari lu? Mahabu, tenung jombo yang tu, tengok yang tu piatel misal lenderi kagui naik boh yang tu. Korang nunggu betul sih boleh. Korang nunggu betul ni jenya ni boleh ada. Tadi ni lah macam mana nunggu betul ni winkan ni. Cuma terdapat macam jenya ni. Kau ane lu kan saya cuma macam jenya ni. Ngah asir itu pire. Kredit awak kat dengan orang ngah tersuan ini itu pire. Ngah pihak yang kau kaya tanah orang macam ngah longchong zaman nizi ni. Atau cuma mayu ni yang jemur cuma terdapat macam ni am beu pire. Ame atau cuma terdapat macam yang tu wembo tu. Tergabau terkuma. Mempunyai mana? Kau orang ada khabar aku betah le, so you know yang dua mungkin lalu mula dengan kerja ye, tadah mimpi le, ame? Tapi jenya mesra dengan semua, khabar dia aku punya ame, yang dua mungkin apa yang dua dengan dia yang dua mungkin siapa, cawan yang aku punya le, so you know dua mungkin apa? Yesus kerja,
di lugo lumiao chin pe de so chuma ro twei ya de yesu ga tin chain ta za bian lu go ma jaw twa ba de ka tin chain ta za bian so ra ga ministry lou lo tait kaung ne nia myo ro ma hou di ke bdu wa mya ai nia twa chin le bdu wa twa ye le no chuma me jin le a tin chain ta za bian so lu a nei ne pyo wa me so tait twa lo kaung ne nia mo da mai yesu ga ai tin chain ta za bian ma yau so pan so ko go go twei de thwa bdu ma chin taw lo ma ya all hip piro ne ne de lu go yesu lwin myaw sei chin le hallelujah da cha mo lo belo lu wa be no sait pyet sia kaung ne lu a ne ne ji me so yin sait kong sia sait pyet sia a che ne ma yauk ni de be du go ma so yesu ha lwin myaw sei chin le so chuma ru yong ji bo lu le chuma ru da kha le ja yin kaung ne lu re be yesu a chit pi ma kaung ne lu re so yesu a ma lo chin naw bu lo thin ne chain ni shi de chuma ru a kaung ne lu re be phaya chang la si chin ne ma kaung ne lu re phaya chang ma la ne ai lu re no phaya ne ma thai tan mu lo chuma ru myin ne chain ni shi ma hou bu mait swe yesu ga lu dai go chit de yesu ga ai lo myo ma lwin myauk de lu re go a thu ta phin lwin myauk sei chin ne phaya phit de hallelujah da chang yesu a tu ma jaw twa bu tu shi ye nia go twa de tu go lwin myauk sei pho yan twa mu saung ne a da သူမဟုတ်ဘူးသူ့ရဲ့အထဲမှာရှိနေတဲ့ညညူးတဲ့နဲ့ရဲ့လုံရဲ့ဆိုယေရှုသိတယ်အာမင်အဲကြောင့်မို့ကျွန်တော်တို့နားလည်ဖို့လိုတယ်ယေရှုကလူတွေကိုလွတ်မြောက်စေခြင်းနဲ့အာမင်ဒါပေမဲ့လေဒီလွတ်မြောက်ခြင်းကိုယေရှုကအမှုဆောင်တဲ့အခါမှာဘာဖြစ်လဲဆိုကျွန်တော်တို့ရှင်လုကာခရစ်ဝင်ခန်းကြီး6အငယ်39ကနေ42မှာလူတယောက်သူဟာညညူးတဲ့နဲ့ဆွဲတဲ့အတွက်ကြောင့်ဒီဝယူးပြန်တဲ့ယောဂဖြစ်တယ်သူကသူဘာမှမသိဘူးတခါတခါမှသူတောက်မှသွားပြီးတော့မြေပေါ်မှာပြစ်လဲတဲ့အမြုပ်တွေထွက်ပြီးတော့เนาะအားလုံးလည်းမြင်မှုပါဝယ်ယူထွက်ဝယ်ယူပြန်လဲဆိုတော့ဘယ်လိုမျိုးလဲဆိုတော့အဲ့တော့သူ့ရဲ့အဖေကတပည့်တော်တွေကိုလာပြီးတော့ပြောတယ်ကျွန်တော်ရဲ့သားကိုဒီထဲကနေလွတ်မြောက်ဖို့ရန်အတွက်စူထောင်းပေးပါပြောဝင်မယ်တပည့်တွေကလည်းတော့သူတို့တက်တဲ့အရာနဲ့မောင်းထုတ်လဲဒါပေမဲ့မထွက်ဘူးเนาะမထွက်တဲ့အခါမှာဘာဖြစ်လဲဆိုလို့ရှိရင်တပည့်တွေကိုဒီလူကမောင်းထုတ်ပေးဖို့ရန်အတွက်တောင်းဆိုပေမဲ့တပည့်တွေကမလုံနိုင်ဘူးဆိုပြီးတော့ပြောကြဟာငါတို့မလုံနိုင်တော့ဘူးငါတို့မတက်နိုင်တော့ဘူးဆိုပြီးတော့ပြောကြတယ်အဲကျွန်မတို့ကြည့်ကြည့်တဲ့အခါမှာငွေ30ကျပ်နဲ့42မှာနတ်ဖန်စားသဖြင့်သူဒီရုပ်ခနဲ့အော်ဟိဝေအမြုပ်ထွက်လျက်တောက်မာခြင်းသို့ရောက်တတ်ပါ၏ထို့သောနာခြင်းစွာနှိပ်ဆက်ပြီးမှနတ်သည်အလွန်သွားခဲ့ထိုနတ်ကိုနှင်ထုတ်ပါမည်အကြောင်းတပည့်တော်တို့ကကျွန်တော်တောင်းပန်တော်လေသူတို့ဒီမတက်နိုင်ကြပါဟုအော်ဟိလျက်လျှောက်လေယေရှုကလည်းယုံကြည်ခြင်းမရှိဖောက်ပြန်သောအမျိုးငါသည်သင်တို့နှင့်အတူအဘယ်မျှကာလပတ်လုံးနေရမည်နှင့်သင်တို့ကိုအဘယ်မျှကာလပတ်လုံးသီးခံရမည်နှင့်သင်၏သားကိုငါထံသို့ယူခဲ့လောဟုမိန့်တော်မူ၏သူငယ်လာစဉ်ပင်နတ်ဆိုးသည့်မြေပေါ်မှလှေး၍တောက်မာစီယေရှုသည်နတ်ညညူးသောနတ်ကိုဆုံးမ၍ထိုသူငယ်ကိုချမ်းသာစေပြီးမှအဘအားအပ်ပေးတော်မူ၏အာမင်အဲ့တော့ဒီမှာဒီလူငယ်လေးဟာနာကျင်နေဒါပေမဲ့ဘသူကမှသူ့ကိုမောင်းမထုတ်ပေးကြဘူးတပည့်တွေကိုလည်းဖခင်အကူအညီတောင်းနေဒါပေမဲ့တပည့်တွေကမမောင်းထုတ်နိုင်ဘူးဆိုပြီးပြောတယ်အဲ့ခါမှာယေရှုကဘာပြောလဲဆိုရင်ယုံကြည်ခြင်းမရှိဖောက်ပြန်သောအမျိုးဘာကြောင့်ယေရှုကဒီလိုတင်းမာတဲ့စကားကိုသုံးရတာလဲဆိုတော့ဒီအထေးကနတ်ဆိုးရဲ့လုပ်ရဖြစ်တယ်ဒီညညူးတဲ့နတ်ဟာလူတွေကိုလေယုံကြည်ခြင်းကင်းမဲ့စေလူတွေကိုကြောက်ရွံ့စေတယ်။သူမထွက်နိုင်ဘူးဆိုတဲ့အရာကိုဆိုင်းအမျိုးမျိုးနဲ့ခြောက်လှန့်ပြီးတော့ပြ။အဲ့တော့ကျမတို့ပုံဝင်ခြင်းမှာဒီညညူးတဲ့နဲ့ဆွဲတဲ့သူတွေကျမတို့ကြည့်ရခါမကြောက်သွားပါနဲ့။မထွက်နိုင်ဘူးလို့မမြင်ပါနဲ့။သင်ယုံကြည်ခြင်းကိုယုံနေသွားအောင်ဒီဝိညာဉ်ကတော့တိုက်ခိုက်မှာပဲ။ဒီတပည့်တော်တွေကိုတိုက်ခိုက်တယ်လို့ပဲ။တပည့်တော်တွေကဟာကြောက်သွားရင်ငါတို့မလုံနိုင်ဘူး။တကယ်လို့သူတို့မောင်းတာမထုတ်ကြရသေးဘူး။မတက်နိုင်ဘူးပဲအော်ကြ။မဖြစ်နိုင်ဘူးလို့အော်ကြ။တန်တရားတွေတွေ့ဝေခြင်းနေစိုးရင်ချင်းနေသူတို့ကိုလွှမ်းမိုးပစ်လိုက်တယ်ညညူးတဲ့နေရာယူလာတဲ့ခါမှာရှုပ်ထွေးမှုတွေဖြစ်စေတယ်တန်တရားတွေဖရားရဲ့ကောင်းမြတ်ခြင်းတန်တရားဖြစ်စေဖရားရဲ့တကိုးတော်တန်တရားဖြစ်စေမလုံနိုင်ဘူးလို့ပြောတယ်ညညူးတဲ့နေရာယူလာတဲ့ခါမှာနမိတ်လက္ခဏာတွေမဖြစ်နိုင်ဘူးလို့ပြောလာတယ်လူကနော်အဲ့တော့ကျမတို့ဒီမှာကြည့်ကြည့်ပါဒီနတ်ဆိုအဲ့လိုဖြစ်တဲ့ခါမှာယေရှုကယုံကြည်ခြင်းမရှိဖောက်ပြန်သောအမျိုးကျမတို့ရဲ့အသက်တာဟာယုံကြည်ခြင်းလို့ရယ်ယုံကြည်ခြင်းရှိမှဒီညစ်ညူးတဲ့နတ်ကိုနိုင်နိုင်မယ်ဖောက်ပြန်ခြင်းဆိုတာဘာကိုပြောတာလဲတနည်းအားဖြင့်ပြောမယ်ဆိုဖောက်ပြန်ခြင်းဆိုတာတည်ကြည်ခြင်းမရှိရနော်ဖောက်ပြန်ခြင်းဆိုတာအသက်တာတန့်ရှင်းခြင်းမရှိရအဲ့တော့ကျမတို့ရဲ့အသက်တာမှာဖောက်ပြန်ခြင်းမရှိဘဲနဲ့အသက်ရှင်မှဒီညစ်ညူးတဲ့နတ်ကိုအောင်မြင်နိုင်မှာဖြစ်တယ်
့ကိုယ့်ရဲ့အသက်တာအမြဲတန့်ရှင်းအောင်တန့်ရှင်းဖို့လိုတယ်ကိုယ့်ရဲ့အသက်တာထဲမှာဖျားနဲ့မဆိုင်တဲ့အရာတွေအတွေးခေါ်တွေအပြောအဆိုတွေလုတ်ကိုင်းတွေစားတော့တွေကျွန်တော်တို့အဲ့ဒီအရာတွေမှာဖျားနဲ့မဆိုင်တဲ့အရာတွေရှောင်ရင်ကျွန်တော်တို့အဲ့ညစ်ညူးတဲ့နတ်ကိုနိုင်မှာဒါကြောင့်ယေရှုကပြောတယ်တပည့်တွေအဲ့ဒီအမျိုးကအစာရှောင်ရင်ဆုတောင်းခြင်းမှတပါမထွက်တဲ့အဲ့တော့ကျွန်တော်တို့ညင်ညူးတဲ့နောက်အောင်မြင်ခြင်းနဲ့ဆိုရင်ဘာရှိရမလဲအမြဲတမ်းမှအစာရှောင်တတ်တဲ့အတ္တသာရှိရမယ်အိုကေကျွန်တော်တို့လူအချို့တွေကအစာရှောင်ဆုတောင်းခြင်းဆိုတာကအမှုတော်ဆောင်တွေပဲလုပ်ရမယ်အလုပ်လို့ထင်တယ်မဟုတ်ပါဘူးယုံကြည်သူတွေကိုယ်တိုင်ပင်လည်းလုပ်ရမယ်အစာရှောင်ခြင်းကဘာဖြစ်စေလဲကျွန်တော်တို့ကိုယ့်ကိုယ်ကိုနှိမ်ချပြီးတော့ဖျားမနှက်သက်တဲ့အတ္တတမှာဆက်လက်ပြီးအသက်မရှင်ဖို့ရန်အတွက်ဘုရားထံမှာပြန်လည်စက္ကတ်ချင်းဖြစ်တယ်ကိုယ့်ရဲ့အတ္တတာကိုပြန်လည်စမ်းစစ်ပြီးတော့ကိုယ့်ရဲ့အပြစ်တွေဝင်ချတောင်းပန်ပြီးဘုရားနဲ့ပြန်လည်စက္ကတ်ဖို့ရန်အတွက်လိုတယ်ဒီခါလေးမှာကျွန်တော်တို့ဇာတိရဲ့အရာအာကြီးရဲ့အစားတွေစားပြီးတော့ဇာတိရဲ့အာကြီးရဲ့အခါကိုယ့်ကိုယ်ဘယ်တော့မှမစမ်းစစ်နိုင်ကိုယ့်ကိုယ်ကိုစမ်းစစ်ဖို့အချိန်လည်းမပေးဘူးအပြစ်နဲ့ပတ်သက်ပြီးတော့လေကျွန်တော်တို့ဟာရဲတင်းစွာဆက်လုံးနေဒါပေမဲ့ကျွန်တော်တို့အစာရှောင်ဆူတောင်းတဲ့အခါမှာတော့ကိုယ့်ကိုယ် pause လုပ်ပြီးခဏရက်ပြီးတော့ညင်ကြည့်လို့ရတယ်ငါရဲ့အတ္တတာမှာဘာတွေဖျားနဲ့မနှက်သက်တဲ့အရာတွေရှိနေတယ်လေအဲ့ဒီငါဆွန့်ပစ်ဖို့လိုတယ်အာမင်အဲ့တော့ဒီမှာယေရှုခရစ်တော်ကပြောတဲ့ဒါကြောင့်တပည့်တွေကိုအစာရှောင်ခြင်းဆူတောင်းခြင်းဒါကြောင့်ဆူတောင်းခြင်းအတ္တဟာအရေးကြီးရယ်ဆူတောင်းခြင်းအတ္တတာရှိတဲ့သူကပဲဒီညင်ညူးတဲ့နတ်တွေကိုစီးတားနိုင်မှာဖြစ်တယ်အာမင်အဲ့တော့ကိုယ့်ရဲ့အသက်တာကိုအစာရှောင်ဆုတောင်းခြင်းနဲ့အမြဲတမ်းစက္ကန့်နေပါလို့အားပေးခြင်းနဲ့နောက်ပြီးတော့ကျွန်မအားပေးခြင်းနဲ့ဒီညညူးတဲ့နတ်ဟာနတ်ဆိုးဟာဝင်လာတဲ့အခါမှာကျွန်မရဲ့အတွေးခေါ်အဓိကတိုက်ခိုက်တာဖြစ်တယ်အဲ့သူ့ကိုကျမတို့ agreement မလုပ်ဖို့လိုတယ်သူနဲ့သဘောမတူမိဖို့လိုတယ်အဲ့အတွက်အမြဲတမ်းမှနှလုံးသား renew လုပ်နေဖို့လိုတယ်ယေရှုခရစ်တော်ပြောသလိုစိတ်နှလုံးကိုအမြဲတမ်းမှာအသက်ပြင်ဆင်ရမယ်အသက်ပြင်ဆင်မှာလို့ပြောတဲ့အခါမကောင်းတဲ့အရာတွေကိုစွန့်ပယ်ပြီးတော့ဖရာသခင်ရဲ့နှလုံးသားဖရာသခင်သဘောထားအမြဲတမ်းမှာနေရာပြန်လည်ပေးနေဖို့လိုအပ်တာဖြစ်တယ်အာမင်အဲ့တော့ကျမတို့အနေစဉ်တိုင်းမှာအပြစ်တွေကိုဝင်ချတောင်းပန်တဲ့အသက်တာရှိရမယ်ဒါကြောင့်ယေရှုသင်ပေးတဲ့ဆုတောင်းချက်ထဲမှာပြင်လင်ပါတယ်ကျွန်တော်တို့ရဲ့အပြစ်များကိုလွတ်တော်မူပါပြင်းများကိုလွတ်တော်မူပါဆိုတော့ဘာလဲဝင်းချတောင်းမှန်ခြင်းမဟုတ်ဘူးလားမိတ်ဆွေဝင်းချတောင်းမှန်တဲ့အသက်တာရှိရမယ်ဘယ်သူမှပြည့်စုံလို့လဲအမားမလို့ဖူးတဲ့သူရှိလားမရှိပါဘူးကျမတို့အမားတွေလုံးမိဒါပေမဲ့အရေးကြီးရပါလေအဲ့ဒါအမားလို့မြင်ပြီးတော့ပြန်လေဝင်းချတောင်းမှန်မယ်ဆိုရင်ကျမတို့ဟာပြန်လေ renew လုပ်နိုင်တယ်ကိုယ့်ရဲ့အသက်တာကိုပြန်လေဖရားရဲ့အထင်းမှာအသက်ပြန်လေပြုပြင်နိုင်တာဖြစ်ပါတယ်အာမင်အဲ့တော့ပြန်လေအသက်ပြုပြင်ရအောင်တော့ကိုယ့်ရဲ့အသက်တာတွေတန့်ရှင်းပြီးတော့အသက်တာဖြစ်တဲ့ဆိုရင်အမြဲတမ်းနှုတ်ကပတ်တော်နဲ့ဖြည့်ပါစိတ်နှလုံးကိုအသက်ပြင်စင်ပါမှန်ကန်တဲ့အတွေးခေါ်တွေကိုနေရာပေးပါဖရားရဲ့အလိုရှိတဲ့အသက်တာမှာနေ့စဉ်ရှောက်လှမ်းခြင်းအပြင်ဒီမာယွင်းနဲ့နတ်ဆိုးတွေရဲ့လောက်ရက်တွေကိုသင်ဟာစီးတားနိုင်မှာဖြစ်တယ်အကယ်လို့အဲ့ဒီနတ်ဆိုးတွေရဲ့လောက်ရက်တွေခံနေရတဲ့သူတွေကိုသင်ဟာယုံကြည်ခြင်းနဲ့ဖောက်ပြန်ခြင်းမရှိဘဲတန့်ရှင်းတဲ့အသက်တာနဲ့အသက်ရှင်ခြင်းအပြင်လူတွေကိုမောင်းထုတ်ပေးနိုင်တာဖြစ်တယ်သူတို့ရဲ့အထဲထဲမှာရှိနေတဲ့ထိုညစ်ညူးတဲ့နတ်တွေကိုသင်ဟာမောင်းထုတ်ပေးနိုင်တယ်အာမင်ယေရှုခရစ်တော်ပြောသလိုပဲပါဇက်ကိုပေးထားဒီခန္ဓာကိုယ်တွေကနေထွက်လို့ယေရှုအမိန့်ပေးတဲ့အခါမှာအဲ့ဒီနတ်ဆိုးတွေဟာထွက်သွားရတယ်အာမင်အဲ့ကျမတို့ရဲ့အသက်တာထဲမှာရှိနေတဲ့နတ်ဆိုးတွေကျမတို့မောင်းထုတ်လို့ရလားရပါတယ်သင်ဟာအခွင့်အာဏာရှိသောသူဖြစ်တယ်ပတ်ဝန်းကျင်ကရှိတဲ့သူတွေကမောင်းထုတ်လို့ရလားရပါတယ်ယေရှုကကျမတို့အရင်ခွင့်အာဏာပေးခဲ့ပြီးပြီဖြစ်တယ်နော်ယုံကြည်သူသူတို့၌ဖြစ်အောင်နမိတ်လက္ခဏာတွေထဲမှာနတ်ဆိုးတွေကိုလည်းနိုင်ရတဲ့အခွင့်ကိုပေးတယ်လို့ပြောထားတယ်ဟာလေလုယအာမင်အဲ့တော့ကျမတို့ဒီနတ်ဆိုးတွေကြောက်ဖို့မဟုတ်ဘူးအောင်မြင်ဖို့ဖြစ်တယ်ဖျားပြောထားတဲ့အသက်တာနဲ့ကျမတို့အသက်ရှင်မယ်ဆိုရင်ဒီယန္တူတွေကိုကျမတို့အောင်မြင်နိုင်လိမ့်မယ်။ဟာလေလုယာ။အာမင်။ကျမနဲ့အတူဒီနေ့မှာဆုတောင်းရအောင်။ဒီမတန့်ရှင်းတဲ့ဝိညာဉ်တွေ unclean spirit ကိုကျမတို့ဖယ်ရှားရအောင်။ကျမတို့ရဲ့အတ္တဓာတ်တွေဖယ်ရှားရအောင်။ကျမတို့ရဲ့အိမ်ထဲကနေဖယ်ရှားရအောင်။အကယ်လို့သင်ရဲ့အိမ်ထဲမှာမတန့်ရှင်းတဲ့ပစ္စည်းတွေရှိတယ်ဆိုဒီညမှာဖယ်ရှားဖို့ရန်တော့ကျမအားပေးခြင်းနဲ့တော့အချို့သောအခွေတွေအချို့သောစာအုပ်တွေအချို့သောနော်ဒီအာလက်ဆောင်နေနော်လက်ဆောင်ဆိုတဲ့အခါမှာချိုးတွေကလက်ကောက်ချိုးတွေရှိရအဆောင်အယောင်နေဟဲ့လားဆွဲချိုးချိုးတွေနတ်ဆိုးနဲ့ဆိုင်တဲ့အရာတွေအယိုးကောင်းနေစသဖြင့်နော်ဒီဆေတနစ်ဖြစ်တဲ့အရာတွေကိုယ့်ရဲ့အိမ်ထဲကနေဖေရှားပါမတန့်ရှင်းတဲ့အရာကိုကျမတို့ရဲ့အသက်တာမှာလက်နေတောင်မှမတို့ပါနဲ့လို့ပြောထားတာဖြစ်တယ်နော်ကျမတို့ကဘာမှမဖြစ်တော့ဘူးလို့မထင်ပါနဲ့နော်အဲ့တော့အဲ့ဒီအရာကိုကျမတို့နေရာမပေးဘဲနဲ့အသက်ရှင်ဖို့
ဖျားခင်အလိုရှိတာဖြစ်တယ်အဲ့တော့ကျွန်တော်တို့ဓာတ်တွေဖေးရအောင်နှလုံးသားတွေကနေလည်းဖေးရအောင်လူတွေခွင့်မလွတ်ခြင်းတွေချီးဆောင်ထားတာတွေဖေးရအောင်မတန့်ရှင်းတဲ့အတွေးခေါ်တွေမတန့်ရှင်းတဲ့အရာတွေမှာအချိန်ပေးနေတဲ့အရာတွေကျွန်တော်တို့ဖေးဖို့ရန်တွေဆုံးဖြတ်အောင်အပြစ်တွေဝန်ချတောင်းမရအောင်အကယ်လို့တင်မလွတ်မြောက်နိုင်မှုဖြစ်နေဆိုဒီညမှာတင်အတွက်ကျွန်မကိုစားပြုပြီးဆူတောင်းပေးချင်တာဖြစ်တယ်တင်ကိုယ်တိုင်လည်းမောင်းထုတ်လို့ရတယ်တင်တဲ့မှာဖျားခင်အခွင့်အာဏာပေးထားတယ်ယုံကြည်ခြင်းနဲ့ကျမတို့ဖောက်ပြန်ခြင်းမရှိဘဲနဲ့အသက်တာမှာအသက်ရှင်မယ်ဆိုရင်ဒီမောင်းထုံနိုင်မှာဖြစ်တယ်အားလုံးတူတူကဆူတောင်းရဟာလေလုယာ